Vipatana Sugaku Izadama Shudro Veda Mali Lakana Donda Division. Izada Veda Lakana Donda. The John Joseph Brisa Mubago should be solution. She don't got the John Joseph Brisa Muba, this is in Karuga, a day session Male, Pongan to Dizzy. And Naga Sona Atile, and Nagane, John Joseph, Dizzy. Oh, a day gun should be, no? Go out, Pisoma, a day gun, Dizzy Kagan, Pisoma, a day logo. Through a day gun, Sabi should have in a through that deal. Arian is Sabi, oh, Naga Society, Pongan to shoot about it, no? John Joseph, Uma Bisma, and take away that in Hara, you get in. The Dota Dima, when you know Kalarana Fata, we not enough over than Gamawa. Dadia Dima, Uwa Badi Miare, Sadigram Rana Chemical, no? Ari Bozade, John Joseph, we but not sure about it, Aloma. Ari a day says again, Naga, Alan Sona at Shua, no? Should have been my legs that I should let Veda, you let. And these are you like, Yoga, you like, Nada, you like, Lekna don't let the lazy issue, is that a Veda, let the lazy Demi, sure my pit. I really do like BB, so Yanika, Rolly, Lena, Vislogeno. Any sugar, Nina, Suga Mabo neighbor, Simon, so inside the sending body, no? Being a Pavana, piece of name. Davina, Edelone, Amia Dilo, she said, Dolly is a sugar shooting as Lugina, Shuluya, Ibama. Dolly is a sugar to Ragara, and is that the body go Tinsha on, Doga the body go Tinsha on, Nada the body go Tinsha on, shoe needed, we bought a sugar chibar, no? Any Dolly is a sugar go, we don't even a grammar, let you just have it. Any a graga, you just had it, goes attainment, no? Dolly is a sugar go, Nenali, Tima, some hero, Joja. I don't. Dolly the sugar, a tegraman, Yetaragara, Yaho did not say anything of it. I've been a memo dividica, Mabana, Gariga, Fido Mure. The one that of Yajiga, do it. That's how Balinga, Janlin, do it, no? Any Jama, Catalini, see that. The Catalini, Yogi Boguriga, the Dolly the Mara, Lendore, Giara, Lendore. Catalini, the Cata, Love Jay, and Lisa said, be good. Not to get a jay, Duka said, not to get a jay, not to get a jet, Duka and a Sangajet, no? Not to get a jelly, not a Lakan, so much. That any Catalini go there, a chair can be done. He dolly the sugar go, Nenny Jones, no? Ruba and Isambaloga, Salam Babingo, Adu, Wibrina Madaraga, Wibu, Mesu, Dengada, Lisa Lakan, said, no? The Nazaraga, Abjot me, the Yodiadigo, Hanangavani, when I got Pisobama and Sal, no? Pisobama, the Hanangavani, Yodiadi, go shoot at Singama, and Nizaha, Babura let me, and Nizandiga Daya, Adi, and Onda Dayaza, and Nizado, and Nizandiga Daya. Yonani Masuluji, Kilometers. Piachin who does she is on Piachin who does not as soon as she. I don't, any Ubazo Benzo who called it as soon as Google. I don't know as soon Bengo loan 9, not that the young who merely the young. She be Piedwabi, now by myself, she named Swan are machine. I yet be that the Hogago long be tapped in you, she named Swan are machine, holy good. And this and he got died, so we do call it, no? You don't. Yet be done another selection in it, so I'm a seated to hold your group of Palucola, and Lisa, the hold of upper one, Pongan do it. She be done it, through up yet. Yet be done now, celebrate, didn't need it, so machine wood. The remember, genially, and then little cabin, you the law of the yoga even. She be the European needed, yet be not a service in it, so I'm machine, but below the Goisi, Europe, no? A young seed, Palace. Ruba Bikwe Anisa Yobi, Hidu Yobi, Bizarubada, Upadaya, Dobi, Aniso, Anisa, Tambuda Bikwe, Kudo Nisam, Anisa, Tambuda Bikwe, Ruba, Kudo Nisam, Witty, Hotai. Yudiaga Anisa, Mane, Davine? Yudiago people say that they do a job. Uba Tamaga, a job for it, a job Yadi, Kuranga, Nisa Pinto, the Yudiaji, Nisa Pinto. Nisa Pinto, the Yudiaja people are Nisa, a young Yadi of people there, you Yadi, when Nisa feeling family, such a hotel, no?
အဲ့ဒီဟောကြားချက်အရာအကြောင်းတရားတွေကအနိစ္စဖြစ်တော့ဒီယုတ်တရားကအနိစ္စဖြစ်နေဒါပေမဲ့လို့ဒီအကြောင်းတရားတွေရဲ့ကျေစုပြုမှုကဆက်ခါကျေစုပြုနေသေးတယ်မကုန်ဘူးအကြောင်းမကုန်သေးဘူးဆိုရင်တော့အကျိုးတရားတွေလည်းဆက်ခါပဲဖြစ်နေတယ်မကုန်နိုင်ဘူးဒါပေမဲ့ဆက်ခါဖြစ်ပေမဲ့လို့သူကမပြတ်ဖက်နဲ့အကျဉ်းခဲတီးပြီးဖြစ်နေတဲ့ပုံစံမျိုးလားဆိုတော့မဟုတ်ဘူးနော်ဖြစ်လိုက်ဘာဖြစ်လို့ဖြစ်ပြီးပြတ်တော့နောက်ထပ်ပြန်ဖြစ်လဲအကြောင်းကထပ်ပြီးဖြစ်အောင်ကျေစုပြုပေးတယ်ဘာဖြစ်လို့ကိုယ်ကအကြောင်းတရားတွေတောင်းထားခဲ့ဒီယုတ်ဒီနာကိုအလိုရှိလို့ဒီကောင်းမှုကုသိုလ်တွေပြုပြီးတော့ဒီစုတွေတောင်းခဲ့ယောက်ျားဖြစ်ပြစေမိန်းမဖြစ်ပြစေဘုန်းကြီးဖြစ်ပြစေတိရချင်းဖြစ်ပြစေလူဖြစ်ပြစေနတ်ဖြစ်ပြစေဒီမဖြစ်ပြစေစသည်ဖြင့်ထိုဘုံဘဝကိုရောက်ကြောင်းဖြစ်တဲ့သင်္ခါရမျိုးစေ့တွေကိုဝိဇ္ဇာရဏဥပါဒဏ်တွေခံရပြီးပြုစုပြောတောင်းခဲ့တဲ့အတွက်ဒီသင်္ခါရစွန့်အင်တတ္တိကာမတတ္တိတွေကအရှိန်အဝါမကုန်သေးလို့ရှိရင်ဒီအကျိုးတရားတွေဆက်ကဖြစ်နေမှာဖြစ်တယ်နော်ဒါကြောင့်ဖြစ်ပေမဲ့လို့တို့ဒီပြတ်သွားတဲ့ဘင်အစွန်းကိုလွန်ပြီးတည်တတ်နိုင်တဲ့စွမ်းအားရှိလားမရှိဘူးအဲ့ဒီသဘောကြောင့်လည်းတို့ကအနိစ္စနေတယ်တစ်ချက်နော်နောက်တစ်ခုအာတိအန္တဝန္တတရဲ့တို့မှာအစလည်းရှိတယ်အဆုံးလည်းရှိဖြစ်မှုဆိုတဲ့အစလည်းရှိတယ်ပြတ်မှုဆိုတဲ့အဆုံးလည်းရှိတယ်အဲ့ဒီဖြစ်မှုအစနဲ့ပြတ်မှုအဆုံးဒီနှစ်ခုရှိနေတဲ့အတွက်ကြောင့်လည်းတို့ဒီအနိစ္စဆိုပြီးဒီလိုသတ်မှတ်ထားဒီတော့ဒီနေရာမှာဘုရားရှင်ဆိုလိုတဲ့အနိစ္စသဘောပေါက်အောင်လို့ဦးဇင်းနည်းနည်းထပ်ပြီးပြောမယ်ဒီချက်နဲ့ပတ်သက်လို့ဦးဇင်းတို့သိပ္ပံဆရာကြီးရဲ့အယူအဆနဲ့ဗုဒ္ဓရဲ့အယူအဆတူမတူဆိုတာကတော့အတိအကျတော့ခံမှန်းလို့တော့ဦးဇင်းမပြောနိုင်ဘူးဦးဇင်းလည်းသိပ္ပံမကျွမ်းကျင်ဘူးဒါပေမဲ့ဒေါက်တာစင်ထွန်းရဲ့ပြောပြချက်ကတော့တို့နီးနဲ့ခေါ်ရတော့ပါလေတရားစီဖို့တ်မှတ်တယ်နော်ဒီဖို့တ်မှတ်တယ်လေးတွေပေါင်းစုံပြီးတဲ့အခါမှာတို့ပြတ်သွားတယ်ပေါင်းစုံပြီးပြတ်သွားတဲ့အချိန်ခါကာလကိုတိုက်တာကြည့်လိုက်ရင်တဲ့ဘယ်လောက်ကြာတယ်လဲလို့မေးရင်တော့အတိအကျတော့မပြောနိုင်ဘူးခံမှန်းကြည့်ရပြောပါဆိုလို့ရှိရင်တော့တစ်စက္ကန့်ကိုအကျဉ်းဂရေပေါင်းများစွာပုံရမယ်ဆိုတာတော့ခံမှန်းလို့ရတယ်ဒီလောက်အချိန်တူတော့တယ်ဒီလောက်လင်းလင်းမြင်ကြီးဖြစ်ပြနေတဲ့သဘောပါလေးတွေကိုသူတို့တွေ့တယ်လို့ဒီလိုအဆိုရှိတယ်ဒါဟာသူတို့သိပ္ပံဓာတ်ခွဲခန်းထဲမှာဓာတ်ခွဲကြည့်လို့ရှိရင်တော့မြင်နိုင်တဲ့အစွမ်းအားဖြစ်တယ်အဲ့ဒီအဆင့်မရောက်ခင်နောက်ဘက်နည်းနည်းလေးဆောက်ကြည့်လိုက်မယ်ဆိုလို့ရှိရင်တော့မိခိုးလို့အခိုးလေးကလေးတွေလို့တက်သွားတယ်ဒီအခိုးလေးကလေးလို့ဖြစ်နေတဲ့ပုံစံကတော့ဓာတ်ပုံရိုက်ရင်ယူလို့ရတယ်လို့သူဆိုရှိအဲ့ဒီအဆင့်ကနေနောက်ဆုံးသတ်မှတ်ထားတဲ့ခုနကဖြစ်တဲ့ပြည့်တဲ့အဆင့်ရောက်လို့ရှိရင်ဖြစ်ပေါ်လာပြီးတော့ပြတ်သွားတဲ့အချိန်သုံးဖို့လျှက်စစ်ဖို့တဲ့မတ်တတ်တွေနှစ်ခုပေါင်းစုံပြီးတော့ပြတ်သွားတဲ့အချိန်လေးကိုတိုင်းတာလိုက်မယ်ဆိုရင်ဘယ်လောက်ကြာတယ်လဲလို့မေးရင်တော့သူပြောကတော့ခုနကဂရေပေါင်းများစွာတစ်စက္ကန့်ကိုအချိန်ဂရေပေါင်းများစွာပုံရမယ်ဆိုတာတော့ခံမှန်းလို့ရတယ်ဒီလိုသတ်မှတ်ချက်ရှိဒါကသူတို့သတ်မှတ်ချက်ကဘယ်နေကလဲလို့မြင်တော့ဦးဇင်းတို့သမုဒိသစ္စာနေခလို့ပဲဦးဇင်းကတော့သဘောပေါက်နေပါသေးတယ်ဘာကြောင့်လဲဒီပဂတိမျက်စိဖြင့်မြင်ကောင်းတဲ့သို့မဟုတ်ပဂတိမျက်စိလို့ခေါ်ဆိုနိုင်တဲ့ခုနကသူတို့ရဲ့ဟိုရင်သိပ္ပံကရိယာတွေနဲ့မြင်ကောင်းတဲ့စွမ်းအားရှိနေသေးလို့ပြောတာပါနော်ဘုရားတို့ဒီပရမတ္တသစ္စာမှာရှိနေတဲ့ယုတ်ကလတ္တိရဲ့အဆင့်နဲ့ယုတ်ကလတ္တိရဲ့အမှုံမှာဓာတ်ခွဲလိုက်လို့ရရှိတဲ့စွမ်းအင်သဘာဝကလေးတွေကတော့ဘယ်လိုပဂတိမျက်စိနဲ့မှမြင်နိုင်တဲ့စွမ်းအားမရှိဘူးလို့ဒီလိုသတ်မှတ်ချက်ရှိဒါကြောင့်အဲ့ဒီသတ်မှတ်ချက်အရဆိုလို့ရှိရင်တော့အသိအတဲ့အယူဆချင်းနိကတဲ့သဘောတော့ရှိကောင်းရှိမယ်လို့ပြောနိုင်တယ်ဒါပေမဲ့အတိအကျကြီးထပ်တူတယ်လို့တော့မပြောနိုင်သေးဘူးနော်ဒီတော့ဒီပရမတ်သဘောဝလေးတွေဖြစ်ပြီးပြည့်နေတယ်ဆိုတာကိုသိပ္ပံကလည်းနည်းနည်းလေးလက်ခံတဲ့သဘောကိုဦးဇင်းကပြောလို့ရတာဖြစ်ပါတယ်နော်ဒီတော့တရားအထုတ်လိုက်တဲ့အချိန်ကမှ10မိနစ်လောက်ကြာမှတစ်ခါဖြစ်ပြီးပြတ်တာမြင်ရတာတို့5မိနစ်လောက်ကြာမှတစ်ခါဖြစ်ပြီးပြတ်တာမြင်ရတာတို့သို့မဟုတ်တဏှာကြီးလောက်ထိုင်ပြီးမှနာရာလေးပျောက်သွားတာကိုဖြစ်ပြလို့ပြောလို့အနိစ္စလို့ပြောလို့ရမလားမရဘူးဒါလေးဦးဇင်းကသဘောပေါက်သိကြည့်လို့ပြောတာနော်ဒီတော့တစ်စက္ကန့်ကိုအကျဉ်းကလေးပေါင်းများစွာပုံရင်တပုံကလောက်တက်တန်းအတွင်းလေးမှကိုယ်ကဖြစ်ပြီးပြည့်နေတာလေးကိုဉာဏ်နဲ့မြင်အောင်ကြည့်ရမယ်လို့ဒီလိုပြောလို့ရင်ဖြစ်ပါတယ်နော်ဒါကြောင့်ဒါအနိစ္စပဲနောက်တစ်ခုရူပံအနိစ္စဘလောကအဲ့ဒီအနိစ္စသဘောကိုကြည့်ပြီးတော့နှုတ်ရှုတော့ဘယ်လိုရှုမလို့ဆိုရင်တော့အဲ့ဒီလိုလင်းလင်းမြန်မြန်ကြီးဖြစ်ပြီးပြည့်နေတာကိုဉာဏ်နဲ့မြင်အောင်ကြည့်ပြီးတော့အနိစ္စလို့ပဲရှုပါအဲ့ဒီလိုအနိစ္စလို့ရှုနေတဲ့အပိုင်းကိုပဲဒါကိုအနိစ္စလို့လက္ခဏာတင်တယ်လို့ဒီလိုသတ်မှတ်တာနော်သူ့အစဉ်လေးနဲ့သူတော့ရှုရတယ်ဦးဇင်းတို့ဟိုယုတ်တရားတွေကိုသိသိချင်းအပိုင်းမှာယုတ်တရားလို့ရှုတယ်ပေါ့နာမ်ကိုသိသိချင်းအပိုင်းတော့နာမ်တရားလို့ရှုတယ်ပေါ့ယုတ်နာခွဲတဲ့အပိုင်းတော့ယုတ်တရားနာမ်တရားလို့ရှုတယ်ယုံနာပိုင်းခြားတဲ့အပိုင်းမှာပုဂ္ဂိုလ်သတ္တဝါဇီဝအတ္တမရှိယုံနာမြတ်တာရှိတဲ့စသဖြင့်ရှု
ကြောင့်တရားအကျိုးတရားသိတဲ့အပိုင်းမှာတော့ဝိဇ္ဇာကအကြောင်းတရားရူပခန္ဓာကအကျိုးတရားစသဖြင့်ဒီလိုရှုရတယ်ခုဒီဝိပဿနာပိုင်းရောက်တော့ဖြစ်ပြီးပြည့်နေတာတွေကိုဉာဏ်နဲ့ကြည့်ပြီးတော့အနိစ္စလို့ရှုရတယ်သူအစဉ်လေးနဲ့သူတစ်ဆင့်ပြီးတစ်ဆင့်သွားရတဲ့စနစ်ဖြစ်တယ်အနုပုပ္ပသိက္ခာအနုပုပ္ပကိရိယာအနုပုပ္ပပฏิပဒါဆိုပြီးဟောကဏကမောက္ကလနာသုတ်တန်စတဲ့ထိုထိုသုတ်တန်ဒီမှာဘုရားအတိအကျဟောထားပါတယ်သာသနာတော်မှာကျင့်နေရတဲ့ကျင့်စဉ်တွေအစဉ်တိုင်းကျင့်ရတဲ့ကျင့်စဉ်ဖြစ်တယ်ဒါကိုဟောအင်္ဂုတ္တရအထက်ကရာများကတော့သာသနာတော်မှာကျင့်ရတဲ့ကျင့်စဉ်ဟာဘုရားရှင်ရဲ့ကျင့်စဉ်ဒီဖောဝါဒမဟုတ်ဘူးဆိုပြီးဖော်ပြထားတယ်ဖောဝါဒဆိုတာဘာပြောတာလဲဘာများဒီသွားမယ်ဆိုလို့ရှိရင်သူကခုံပြီးသူကြော်သွားတယ်ဒီလိုရိုးရိုးတမ်းမှန်လူတွေသွားတဲ့ပုံစံမျိုးနဲ့မသွားဘူးအဲ့ဒီပုံစံတိုင်းပဲဘုရားရှင်သာသနာမှာကျင့်ရမယ်ကျင့်စဉ်ဖားလို့ခုံကျင့်ရမယ်ကျင့်စဉ်မျိုးမဟုတ်ဘူးအစဉ်တိုင်းကျင့်ရမယ်ကျင့်စဉ်ဖြစ်တယ်လို့အတိအကျဖွင့်ထားပါတယ်နော်ဒါကြောင့်ဥဒ္ဒရဒီနေရာမှာသူ့အစဉ်လေးနဲ့သူပေါ့ယုတ်တရားတွေဖြစ်ပြီးပြည့်နေတာကိုညာနဲ့မြင်အောင်ကြည့်ပြီးတော့အနိစ္စလို့ရှုအဲ့တော့ရှုတဲ့အပိုင်းမှာဘုန်းကယုတ်တရားတွေမှာပြတ်တဲ့ဘင်အစွန်းကိုကြော်လွန်နိုင်တဲ့စွမ်းအားမရှိတာကိုအာယုံယူပြီးတော့လည်းအနိစ္စလို့ရှုနိုင်တယ်ဖြစ်ခြင်းဆိုတဲ့အစပြတ်ခြင်းဆိုတဲ့အဆုံးဒီနှစ်ခုရှိနေတာကိုညာနဲ့မြင်အောင်ကြည့်ပြီးတော့လည်းအနိစ္စလို့ရှုနိုင်တယ်ဒါတစ်ချက်ယုတ်မှာရှုသလိုဝေဒနာတင်ညာသင်္ခါရဝိညာဉ်တွေမှာလည်းပုံစံတူရှုနိုင်ပါတယ်နော်ဒီတော့ခန္ဓာ၅ပါးလုံးကမှအစ္ဆဒပိဋကမှာအနိစ္စကိုကြည်အောင်ရှုပြီးတဲ့အခါနောက်တစ်ခုဘလောကလို့ဆက်ပြီးရှုနိုင်တယ်ဘလောကဆိုတာကဘာကိုဘလောကပြောတယ်လို့မြင်ဗျာတိသရမရဏေဟိဘလုဒနာတယဘလောကတော်ဗျာတိနာမှုသရအိုမှုမရဏသေမှုနာမှုအိုမှုသေမှုတို့ဖြင့်ပြိုကွဲပေါက်ပြဲပျက်စီးတတ်တဲ့အတွေ့လွန်စွာပျက်စီးခြင်းသဘောတည်သောကြောင့်ဘလောကမြည်ယုတ်တရားပဲကြည့်ကြည့်နံတရားပဲရှိကြည့်သူတို့မှာနာမှုရှိအိုမှုရှိတယ်သေမှုရှိတယ်ကြည့်တော့အိုမှုနာမှုသေမှုဆိုတဲ့ဒီတရားတွေနဲ့အမြဲတမ်းပေါက်ကွဲပြီးပျက်စီးနေတယ်အဲ့ပေါက်ကွဲပျက်စီးနေတဲ့သဘာဝလေးကိုဉာဏ်နဲ့ကြည့်ပြီးတော့ဘလောကဒီလိုရှုနေရတယ်ဒီတော့မပျက်စီးပဲနဲ့တည်နေတဲ့သဘာဝကိုတစ်ခါပြန်ပြီးပြောင်းပြန်လှန်ကြည့်စမ်းကြည့်တွေ့လားမတွေ့နိုင်ဘူးဖြစ်ပြီးတာနဲ့တို့ကဘာဖြစ်လဲပြည့်နေတဲ့တရားတွေဒါပြည့်နဲ့ဖြစ်ပြီးပြည့်နေတဲ့တရားတွေထဲမှာဘယ်လိုနာမှုတွေအိုမှုတွေသိမှုတွေတွေ့နိုင်မလဲလို့မင်းရင်တော့သိမှုဆိုတာကခုနကပြည့်သွားတဲ့သဘောပဲအိုမှုဆိုတာကတော့ဒီကာလလေးကိုသူတို့ဖြင့်ရည်ပဲတယ်အဲ့ဒီအိုမှုဆိုတဲ့အချိန်ခါလေးမှာနာကျင်တဲ့နာမှုဆိုတဲ့သဘာဝလေးတွေပါတယ်နာတယ်ဆိုတာကလည်းဘာကိုအထူးသဖြင့်ရည်ရွယ်တယ်လို့မင်းရင်တော့ဒီတို့ဒီဗာရဏဆိုတာကဥဒ္ဒနာနာကျင်တယ်ဆိုပြီးဒီလိုလဲဘာသာပြန်တယ်ဟိုအနတ္တလက္ခဏာသုံးတာတုန်းကလည်းပြောတယ်လို့တော့ပြောခဲ့နောက်တချို့သတော်ကြီးများကတော့အထူးသဖြင့်လေဒီလိုပြကတော့ကျင်နာခံခက်နှိမ့်ဆက်ပြီးသေးခြင်းဟာဆိုပြီးသူကဒီလိုလဲဘာသာပြန်ထားဒီယုတ်တရားတွေဟာတတ္တဝါတွေကိုကျင်နာခံခက်နှိမ့်ဆက်ပြီးစီးတတ်တဲ့သဘာဝရှိအကယ်၍ယုတ်တရားတွေအတ္တဖြစ်ခဲ့မယ်ဆိုလို့ရှိရင်ဒီတတ္တဝါတွေကိုကျင်နာခံခက်နှိမ့်ဆက်ပြီးစီးတဲ့သဘာဝတွေနှိမ့်ဆက်ပြီးစီးနေဖို့အကြောင်းမရှိဘူးအခုတော့ဒီယုတ်တရားကြီးကတတ္တဝါတွေကိုကျင်နာခံခဲ့အောင်အမြဲတမ်းညှဉ်းပန်းနှိမ့်ဆက်နေဝေဒနာတင်ညာသင်္ခါရဝိညာဉ်တွေကရောပုံစံတူပဲတတ္တဝါတွေဒီခံစားမှုကြည့်လိုက်ရင်ချမ်းသာတဲ့ခံစားမှုပဲအမြဲတမ်းမဖြစ်ချင်ဘူးလားဖြစ်ချင်ကြကျင်နာခံခဲ့နှိမ့်ဆက်ပြီးစီးနေတဲ့ဒီဝေဒနာနဲ့ပတ်သက်တဲ့တန်ချက်ကိုမခံနိုင်ဘူးပညာမှလည်းထိုနည်း၎င်းသင်္ခါရခေါ်တဲ့စေတသိက်တွေဝိညာဉ်ခေါ်တဲ့အသိစိတ်တွေမှလည်းထိုနည်း၎င်းကျင်နာခံခဲ့မှုနဲ့ပတ်သက်တဲ့အသိစိတ်တွေမဖြစ်ချင်ကြဘူးကျင်နာခံခဲ့တဲ့မှတ်သားမှုပညာတွေမဖြစ်ချင်ကြဘူးကျင်နာခံခဲ့နေတဲ့စေတနာတွေမဖြစ်ချင်ကြဘူးအကောင်းမဖြစ်ချင်တဲ့အတိုင်းဖြစ်လို့ရလားမရဘူးဘာဖြစ်လို့လဲသူတို့ကအနိစ္စတရားဒုက္ခတရားအနတ္တတရားတွေအစဉ်စဉ်ဖြစ်နေတဲ့အတွက်ဖြစ်ချင်းပြည့်ချင်းတန်ကျက်ဖြစ်ဒီတ attva တွေကိုအမြဲတမ်းညှဉ်းပန်းနှိမ့်ဆက်နေတယ်သို့မဟုတ်ဒီယုတ်တရားတွေကိုအမြဲတမ်းညှဉ်းပန်းနှိမ့်ဆက်နေတယ်ဒီယုတ်တရားရဲ့တရားတ attva ကိုလည်းဒီတန်ကျက်တွေနဲ့အမြဲတမ်းညှဉ်းပန်းပြီးနှိမ့်ဆက်နေတယ်ဒါကြောင့်အိုမှုသေမှုတို့ဖြင့်နာမှုအိုမှုသေမှုတို့ဖြင့်ပြိုကွဲပေါက်ပြဲပျက်စီးတတ်တဲ့သဘောကိုအာယုံယူပြီးတော့ဘလောကလို့ရှုနော်နောက်တစ်ခုရူပံအနိစ္စံဘလောကနောက်တစ်ခုပါလဲနံပါတ်3ကသလဆိုတာကတော့ယာတိသရံဗရဏိဟိစေဝလာဘတိဟိသလောကဓမ္မိဟိဝသလတယသလတောဗျာတိနာမှုသရ
အိုမှုမရဏသိမှုအဲ့ဒီတော့နာမှုအိုမှုသိမှုတို့ကြောင့်လဲသူကတုံ့လှုပ်တယ်လှုပ်တတ်တဲ့သဘာဝရှိတယ်ဒီကကြီးတွေကြည့်ဖို့နည်းနည်းနာမှုလေးပေါ်လာမယ်အိုမှုလေးပေါ်လာမယ်သိပေါ်လို့ရှိရင်လှုပ်ရှားမှုမရှိဘူးလားရှိတယ်နော်လှုပ်တကယ်တော့နာကြည့်စိတ်တတ်တယ်ပဲဖြစ်လာလေလှုပ်ရှားလာတယ်နော်ယုတ်တရားမှလည်းဒီတိုင်းပဲသူကတကယ်တော့နာလာပြီဆိုလို့ရှိရင်လှုပ်ရှားမှုတွေဖြစ်လာတယ်အိုလာပဲသိလာပဲဆိုလို့ရှိရင်ဒီအိုမှုနာမှုသိမှုတို့ကြောင့်လှုပ်ရှားမှုတွေဖြစ်တယ်နောက်တစ်ခုလက်ရမှုလက်မရဘူးလက်လဘာတွေရမှုမရမှုကြောင့်လဲလောကရဏီကြောင့်လဲဘာဖြစ်လဲတည်တတ်တဲ့စိတ်ထားတွေမဖြစ်ဘူးဒီခန္ဓာအင်းကြီးစိတ်ကမတည်တတ်မှုဆိုလို့ရှိရင်နန္တရားတွေကမတည်တတ်မှုဆိုရင်ယုတ်တရားကတည်တတ်နေလားမတည်တတ်ဘူးတခုခုရရင်အတွက်ရှားဖွေချက်ရှားဖွေတဲ့အတိုင်းရရင်လည်းဘာဖြစ်လဲဝန္တာပြန်တယ်ဒါလည်းလောကရဏလေးလိုက်ရိုက်ခါခံရတာရှားဖွေတဲ့အတိုင်းမရလို့ပြည့်စည်သွားတော့လေဝန္နေပြန်တယ်ဒါလည်းလောကရဏလေးလိုက်ရိုက်ခါရတာဒီတော့တည်တတ်တဲ့သဘောမှရှိလားမရှိဘူးဒါကြောင့်လောကရန်လေးပြင်းမုံတိုင်းတဲ့ရိုက်ခတ်လက်ပြီဆိုလို့ရှိရင်တည်တတ်တဲ့သဘောမှမရှိတာကအကြောင်းတစ်ခုဝနာတိရည်တွေဖြစ်နေညှဉ်းပန်းနှိမ့်ဆက်နေတဲ့အတွက်တည်တတ်မှုမရှိတာကလည်းအကြောင်းတစ်ခုအဲ့ဒီတည်တတ်မှုမရှိတဲ့သဘောလေးကိုအကြောင်းပြုပြီးတော့ဇလဒီလိုရှုရတယ်နော်ရုပ်ကိုလည်းအာယုံရှုနေတဲ့ခန္ဓာ၅ပါးလုံးကိုလည်းအာယုံယူပြီးတော့ရှုနိုင်ပါတယ်နော်ဇလပြီးတော့နောက်တစ်ခုကလည်းပပင်ကုဥပကမေနစေဝသရတေနသပပင်ကုဂမနတိလတယပပင်ကုတော်မိမိရဲ့လုံလဘယောကသူတို့ဘာရဲ့လုံလဘယောကဖြင့်၎င်းမိမိရဲ့ပင်ကိုယ်သဘောအဖြင့်၎င်းဘယောဖျက်ပြိုကွဲပြည့်စည်ခြင်းတို့ရောက်ရှိလေရှိသည့်အဖြစ်ကြောင့်လည်းပပင်ကုဒီခန္ဓာအင်းကြီးမိမိရဲ့လုံလဘယောကကြောင့်လည်းပြိုကွဲပြည့်စည်မှုမဖြစ်နိုင်ဘူးလားဖြစ်နိုင်တယ်တစ်ချက်သူတို့ဘာရဲ့လုံလဘယောကဖြင့်လည်းပြိုကွဲပြည့်စည်မှုမဖြစ်နိုင်ဘူးလားဖြစ်နိုင်တယ်ဒါကသမုဒိသစ္စာနဲ့ကပြောတဲ့စကားပဲနောက်တစ်ခုပရမတ္ထသစ္စာနဲ့ကနေပြန်ပြောရင်တော့မိမိပင်ကိုယ်သဘာဝကိုယ်တိုင်ကလည်းဖြိုဖျက်ပြိုကွဲပြည့်စည်ခြင်းသဘောရှိတယ်ဒီခန္ဓာ၅ပါးလုံးရုပ်မှာရောဝေဒနာတင်တဲ့ခါရဝိညာဉ်မှာရောဘာဖြစ်လို့အကြောင်းတရားတွေကိုယ်တိုင်ကခုနကဘာဖြစ်လဲပင်ကိုယ်သဘောအပြင်ဖြိုဖျက်ပြိုကွဲပြည့်စည်တတ်တဲ့သဘောရှိနေတဲ့အတွက်ဒီပြိုကွဲပြည့်စည်တတ်တဲ့အကြောင်းတရားကြောင့်ဖြစ်ပေါ်လာရတဲ့ဒီယုံတရားသုံးဖို့ဒီခန္ဓာ၅ပါးဒီပြမလာပြီးတော့မပြိုမကွဲပဲရှိပါလေဒါသူ့သဘာဝနော်ဒါကြောင့်ပင်ကိုယ်သဘာဝကိုယ်တိုင်ကလည်းပြိုပြဲပြိုကွဲပြည့်စည်တတ်တဲ့သဘာဝရှိနေတယ်အဲ့ဒီသဘောကိုညာနဲ့မြင်အောင်ကြည့်ပြီးတော့ပပင်ကုဆိုပြီးဒီလိုရှုနေရမှာဖြစ်တယ်ဒါလည်းအနိစ္စသဘောပါပဲအနိစ္စသဘောကိုဒီမျိုးမျိုးနဲ့လှည့်ပြီးကြည့်နေတာပဲနော်နောက်တစ်ခုအထုဝတော်သဗ္ဗဝဋ္ဌာနိပါတိတာယသီရဘဝတ္တသအဘဝတ္တယအထုဝတော်အလွန်တို့သောကာလမှာသဗ္ဗိကျွေနေတဲ့ကျွေကြနေတဲ့တတိတွေလိုပဲငယ်ရွယ်နုတဲ့အရွယ်မှာပဲဖြစ်ဖြစ်ရောရှင်မျိုးတို့ကစားနေတဲ့အရွယ်မှာပဲဖြစ်ဖြစ်ဘယ်အရွယ်ပဲဖြစ်ဖြစ်အလုံးစုံသောအရွယ်ခတ်သိတို့နဲ့အချိန်မျိုးကျွေကြခြင်းသဘောရှိနေတယ်သိကျပစ္စည်းတဲ့သဘောရှိဒါကသမုဒိသစ္စာနဲ့ကဒီအပြစ်ကိုမြင်အောင်အကြည့်ခိုင်းတာနော်ဒီတော့ကလေးငယ်ငယ်ရွယ်ရွယ်မှလည်းသိနိုင်တယ်နည်းနည်းလေးကြည့်လည်းသိနိုင်တယ်ဒီတဲ့နည်းနည်းကြည့်လည်းသိနိုင်တယ်ဘယ်အရွယ်ဘယ်ခိတ်တာမှမဆိုအချိန်မျိုးသိနိုင်တဲ့သဘာဝရှိနောက်ဆုံးမသေးဘူးဒါအသက်တရားမြင်ရမယ်သတ္တဝါအသက်တရားပြည့်ရင်တော့ဒီတရားထဲမှာတရားမှာပဲဒီတဲ့ကြော်လဲနည်းနည်းပဲနော်အဲ့ဒီလိုဘယ်ချိန်မှမဆိုကြွေကြတတ်တဲ့တတိတွေလိုပဲဒီခန္ဓာအင်းကြီးကအများရန်မဖြစ်လဲခိုင်ကတဲ့သဘာဝမရှိပဲဘယ်ခိတ်တာမှမဆိုကြွေကြနိုင်တဲ့တေးကြီးပြည့်စည်နိုင်တဲ့သဘာဝရှိတယ်အဲ့ဒါကိုဉာဏ်နဲ့မြင်အောင်ကြည့်ပြီးတော့လေအတုဝလို့ရှုနေနောက်တစ်ခုထိတာဘာဝခိုင်ကတဲ့သဘောတွေဘာမှသူ့မှာမရှိဖြစ်ပြီးတာနဲ့ချက်ချင်းပြည့်ဖြစ်ပြီးတာနဲ့ချက်ချင်းပြည့်ခိုင်မာနေတဲ့ခိုင်ကနေတဲ့သဘောကသူ့မှာမရှိဘူးခိုင်မြဲတဲ့သဘောကမရှိတာကိုလည်းဉာဏ်နဲ့မြင်အောင်ကြည့်ပြီးတော့လေအတုဝဒီလိုလေးရှုနိုင်တယ်ကဲနောက်တစ်ခုကဘာလဲနံပါတ်6ရောက်ပြီဝိပရိနာမဓမ္မသရာယစေဝမရဏိနာသတိဒွေဒပရိနာမပဂတိဒါယဝိပရိနာမဓမ္မတော်အိုခြင်းသရာတရားသို့မဟုတ်တီခြင်းဆိုတဲ့ဒီကာလဖြင့်ဟောက်ပြန်ပြည့်စည်တတ်တယ်သိခြင်းဆိုတဲ့မရဏသို့မဟုတ်ပြည့်ခြင်းဆိုတဲ့ဘင်္ဂလာဖြင့်လည်းဟောက်ပြန်ပြည့်စည်တတ်တယ်ဟောက်ပြန်ပြည့်စည်တယ်ဆိုတာကဘာလဲလို့ပြီးရင်ဦးဇင်းတို့
ဒီကာလကနေပြီးတော့ဘင်္ဂလပဲရိုင်လဲနေတဲ့သဘောလေးကိုဖောက်ပြန်ပြည့်စည်တယ်လို့ဆိုရတယ်အကယ်မဖောက်ပြန်တဲ့တရားမှန်ခဲ့မယ်ဆိုလို့ရှိရင်သူတည်တတ်နေရမယ်ပေါ့ဖြစ်ပြီးတည်တတ်နေရခုတော့တည်တတ်တဲ့သဘောဝရှိလားမရှိဘူးတည်တတ်နေဆိုတဲ့ဒီကာလလေးကနေပြီးတော့ဘင်္ဂလပဲကိုအမြဲတမ်းရိုင်လဲနေတဲ့သဘောဝဒီရုပ်တည်မှလည်းရှိတယ်ဒီဝေဒနာသင်ညာသင်္ခါရဝิญဉ်မှလည်းရှိအဲ့ဒီသဘောကိုညာနဲ့မြင်အောင်ကြည့်ပြီးတော့ဝိပရိနာမဓမ္မဝိပရိနာမဓမ္မဆိုပြီးဒီလိုရှုအောင်နော်နောက်နဘကောအထာရကအနှစ်သာရမရှိဘူးဘာအနှစ်သာရလဲမင်းဒုဗလတာယဖက္ခုဝိယဒုက္ခပင်စတိတာယသအထာရကတော့အာနေတဲ့ရုပ်တရားတွေနာမ်တရားတွေကြည့်လိုက်ရင်အမတန်အာနေတယ်အမတန်အာနေတဲ့ဆိုတော့ဘာပြောတာလဲမင်းအာကောင်းမောင်းတန်နေမှဆိုလို့ချင်းသူအလိုလိုပျက်စီးသွားပါမလားမပျက်စီးဘူးခုကအားနေနေတဲ့အတွက်ကြောင့်သူတို့ဟာဘာဖြစ်လဲအလိုလိုသူဟာနဲ့သူပျက်စီးတယ်အလိုလိုပျက်စီးတယ်ဆိုတာကအကြောင်းမရှိလို့ပျက်စီးတာဒီလိုပြောလို့ရင်မဟုတ်ဘူးနော်ဘယ်သူမှပျက်စီးအောင်မလုပ်ပေမဲ့လို့သူကပျက်စီးနေတဲ့သဘာဝရှိတယ်ဘာကြောင့်ဒီသဘာဝသူ့မှာရှိရလဲအကြောင်းတော့ရှိတယ်ပေါ့ဘာအကြောင်းလဲသူ့ကိုဖြစ်စေတတ်တဲ့ဒီရုပ်တွေဒီနာမ်တွေကိုဖြစ်စေတတ်တဲ့အကြောင်းတရားတွေကိုယ်တိုင်ကပျက်စီးနေတဲ့သဘာဝရှိလို့ပျက်စီးတဲ့သဘာဝကြောင့်ဖြစ်ပေါ်လာရတဲ့ဒီရုပ်ဒီနာမ်ဟာလည်းပျက်စီးနေတယ်ဒီလိုဆိုလိုတာနော်ဒါကြောင့်အလိုလိုပဲပျက်စီးတတ်တဲ့တပည့်အားနည်းနေတဲ့အတွက်ကြောင့်လေသူဟာအထာရကအနှစ်မရှိဘူးနောက်တစ်ခုဦးဇင်းတို့အကာနဲ့လည်းသိတူတယ်ဒီရုပ်တွေဒီနာမ်တွေမှာအကာဆိုတာကဦးဇင်းတို့သစ်ပင်တစ်ပင်မှာအနှစ်နဲ့အကာနှစ်ခုနှိုင်းရှင်လိုက်ရင်ဘယ်ရင်ကကျိုးပဲပျက်စီးပြီမလဲအကာကကျိုးပဲပျက်စီးလေအဲ့ဒီပုံစံအတိုင်းပဲဒီရုပ်ဒီနာမ်တွေအမတန်လွယ်လွယ်လေးနဲ့ကျုပ်ပဲပျက်စီးတတ်တဲ့သဘာဝရှိအဲ့ဒီတော့သဘာဝရှိတဲ့ကြောင့်လည်းသူ့မှာခိုင်မာတဲ့အနှစ်သူ့မှာဘာမှမရှိဘူးလွယ်လွယ်လေးနဲ့ပဲကျုပ်ပဲပျက်စီးသွားတယ်လွယ်တာကဘယ်လောက်ဆိုလဲတစ်စက္ကန့်ကိုအကျဉ်းဂီရင်9000လောက်ပေါ်တပုံခန်းလောက်ကလေးပဲသူတို့တက်တန်းရှိတယ်ဦးဇင်းတို့ဒီဗုဒ္ဓအဘိဓမ္မာဘက်ကတိုင်းတာပြောတဲ့စကားပေါ့နော်အတိအကျတော့မဆိုလိုပါဘူးအလိုလှလင်းမြင်မြင်ကြီးပြက်နေတယ်ဖြစ်ပြီးပြက်နေတယ်လို့ဒီလိုဆိုလိုရင်းသာဖြစ်တယ်နော်ဒီတော့အဲ့ဒီသဘောလေးကိုဉာဏ်နဲ့မြင်အောင်ကြည့်ပြီးတော့အတ္တရကအတ္တရကဆိုပြီးဒီလိုရှုရအောင်နော်ခိုင်မာတဲ့အနှစ်သာရမရှိဘူးဆိုပြီးဒီလိုရှုရနောက်တစ်ခုနံပါတ်၈ဝိဘဝဝိဘဝဆိုတာဘာလဲလို့မြင်ဝိကတဘဝတာယဝိဘဝတံဗုဒ္ဓတာယဆိုဝိဘဝတော့ဖြစ်ပြီးလျင်ပြတ်သွားတတ်ကုန်သွားတတ်တဲ့အတွေ့ဘာဖြစ်လဲကြီးပွားခြင်းတိုးပွားခြင်းပွားစည်းခြင်းတွေသူ့မှာကျင်းနေတယ်ဖြစ်ပြီးတဲ့နဲ့ချက်ချင်းပြတ်သွားတဲ့အတွက်သူ့မှာတိုးပွားမှုရှိသေးလားမရှိဘူးကြီးပွားမှုကျင်းနေတဲ့သဘာဝလေးသူ့မှာရှိတယ်ဒါကြောင့်လည်းဝိဘဝလို့ခေါ်တယ်နောက်တစ်ခုကတော့တဏှာဒိဋ္ဌိအကြောင်းခံရဖြစ်ပေါ်လာတဲ့အတွက်ကြောင့်လည်းသူ့ကိုဝိဘဝလို့ခေါ်တယ်ဒီယုတ်တရားဒီနာတရားတွေကြည့်လိုက်လို့ရှိရင်တဏှာဒိဋ္ဌိအကြောင်းခံနေတဲ့ဝိဇ္ဇာတဏှာဥပါဒံဆိုတဲ့ကိလေသာဝတ္တေကိုအကြောင်းရင်းခံပြီးတော့သင်္ခါရကံတွေထူထောင်မှဒီယုတ်ဒီနာတွေကဖြစ်ပေါ်လာတာအကယ်၍ဒီအဝိဇ္ဇာတဏှာဥပါဒံမချမ်းရခဲ့ဘူးဆိုလို့ရှိရင်မရှိခဲ့ဘူးလုံးလုံးအဝိဇ္ဇာတဏှာဥပါဒံတွေကုန်နေပြီဆိုလို့ရှိရင်တော့ဒီပုဂ္ဂိုလ်တဏ္ဍာမှာသင်္ခါရတွေထူထောင်ပေးမဲ့လို့နောက်ထပ်အကျိုးပေးအောင်လားမပေးတော့ဘူးဉာဏ်ပုဂ္ဂိုလ်များတဏ္ဍာမှာအကျိုးမပေးဘူးဘာကြောင့်လဲအဝိဇ္ဇာတဏှာဥပါဒံဆိုတဲ့အစိုးရအစိတ္တတွေခန်းချောက်သွားတယ်အစိုးရအစိတ္တခန်းချောက်နေတဲ့ပစ္စည်းဒီနောက်ထပ်ရေမြေဥဒ္ဓအကြောင်းညင်ညွတ်နေတဲ့နေရာမှာသွားပြီးကျက်ချစိုက်ပျိုးပေမဲ့လို့အပင်မပေါက်နိုင်တော့လို့ပဲနော်အဝိဇ္ဇာတဏှာဥပါဒံဆိုတဲ့အစိုးရအစိတ္တခန်းချောက်ပြီးဖြစ်နေတဲ့ယန္တာအရှင်မြတ်ရဲ့တဏ္ဍာမှာဖြစ်ပေါ်နေတဲ့သင်္ခါရတရားတွေဒီသုံးဖို့ကောင်းမှုလို့အမိရနေတဲ့ဒါနကျင့်စဉ်သီလကျင့်စဉ်သမထကျင့်စဉ်ဝိပဿနာကျင့်စဉ်အဲ့ဒီကျင့်စဉ်တွေဒီနောက်ထပ်အကျိုးတစ်စုံတစ်ရာကိုဖြစ်စေနိုင်တဲ့စွမ်းအားမရှိတော့ဘူးနော်ဘာကြောင့်တဏှာဒိဋ္ဌိဆိုတဲ့အကြောင်းရင်းခံနေသူတို့မှာမရှိတော့လို့နော်အဲ့ဒါကြောင့်အခုဒီမှာကတော့တဏှာဒိဋ္ဌိအကြောင်းခံနေတဲ့ကံကြောင့်ဖြစ်ပေါ်လာရတဲ့သဘောကိုလည်းဝိဘဝလို့ခေါ်ပါတယ်နော်အဲ့ဒီသဘောနှမျိုးကိုဉာဏ်နဲ့မြင်အောင်ကြည့်ပြီးတော့ဝိဘဝဒီလိုရှုရတစ်မျိုးစီရှုရနော်အဓိပ္ပာယ်နှမျိုးဖွင့်လို့ရှိရင်တော့အဓိပ္ပာယ်တစ်မျိုးကိုအာရုံယူပြီးတော့တစ်ခါရှုဖို့နောက်အဓိပ္ပာယ်တစ်မျိုးကိုအာရုံယူပြီးတော့နောက်တစ်ခါရှုဒါကပိုကောင်းနော်နောက်တစ်ခုနံပါတ်9မရဏဓမ္မတော့မရဏပဂတိဒါယမရဏဓမ္မတော့သိခြင်းပြည့်ခြင်းမရဏသဘောရှိတယ်ဖြစ်ကြောင်းလဲမရဏဓမ္မမြည်တယ်မစ္စုသိခြင်းသဘောရှိတယ်ဒီယုတ်တရားတွေဒီနံတရားတွေကြည့်လိုက်လို့ရှိရင်သိခြင်းပြည့်စည်တတ်တဲ့သဘောရှိတယ်
ဒါကသူတို့ရဲ့ပင်ကိုယ်သဘာဝပဲဘာဖြစ်လို့ဒီသဘာဝကြီးတည်ရှိနေရလဲလို့မေးရင်လည်းခုနကပြောကြတဲ့အကြောင်းတရားတွေကိုယ်တိုင်ကမရဏဓမ္မသိခြင်းပြည့်စည်တတ်တဲ့သဘာဝဖြစ်ဒါကြောင့်ဒီအကြောင်းတရားတွေကမရဏဓမ္မဖြစ်နေတဲ့အတွက်အကျိုးတရားတွေလည်းမရဏဓမ္မသိတတ်တဲ့သိမျိုးကြီးပဲဖြစ်နေတယ်နော်ဒါကြောင့်လူတွေတူနဲ့တူတစ်ခါတည်းပြောကြတယ်အိုးသိမျိုးကြီးပဲဆိုတဲ့ဒီပုံစံပဲနော်မသိတဲ့အမျိုးအစားရလို့ရှိလားမရှိကြဘူးသိတဲ့အမျိုးအစားတွေကြီးပဲဖြစ်နေတယ်ဒါလည်းအနိစ္စတစ်မျိုးပဲနော်ကဲနောက်တစ်ခုနံပါတ်10ကတော့သင်္ခတတော်ဟေတုပြည့်စည်ဟိအဘိသင်္ခတတရားသင်္ခတတော်တရားပြည့်စည်တတ်တဲ့ဟေတုအကြောင်းစနကအကြောင်းဆိုတာလည်းရှိအဘိထောက်ပံ့တတ်တဲ့ဥပသမကအကြောင်းတွေဆိုတာလည်းရှိပြည့်စည်အကြောင်းလို့လည်းခေါ်တယ်အဲ့ဒီအကြောင်းတရားတွေပေါင်းစုပြီးပြုပြင်မှဖြစ်ပေါ်လာရတဲ့တရားဖြစ်လို့သူ့ကိုသင်္ခတတရားလို့ခေါ်ပါတယ်ဒီတော့အဲ့ဒီရှုွက်ကိုရှုမယ်ဆိုလို့ရှိရင်တော့ဘာလို့အကြောင်းတရားတွေကတရားဖြစ်စေတတ်တဲ့ဇဏကအကြောင်းကြောင့်ဒီယုတ်တွေဒီနာနေဖြစ်တဲ့ကိုလည်းအကြောင်းကျိုးဆက်ပြီးတော့မှရှုပါအကြောင်းကျိုးမဆက်ဘဲနဲ့သွားရှုမယ်ဆိုလို့ရှိရင်သုကမထံသဘောဖြစ်သွားမယ်ဟုတ်တယ်မလားဒီတော့မိမိကဒီဘက်မှာပရိစ္ဆေသမုပ္ပါကိုကိုယ်ကရှုထားပြီးဖြစ်တယ်ပရိစ္ဆေသမုပ္ပါကိုရှုထားပြီးဖြစ်နေတဲ့အတွက်ကြောင့်ဒီပရိစ္ဆေသမုပ္ပါရှုွက်အတိုင်းဒီနေရာမှာအကြောင်းအကျိုးဆက်ဆက်ပြီးတော့အထူးသဖြင့်အတိတ်ကသင်္ခါရကံပေါ့နော်အတိတ်ကသင်္ခါရကံကြောင့်ဒီဘက်မှာယုတ်တွေဖြစ်တာကိုဉာဏ်နဲ့မြင်အောင်ကြည့်ပြီးတော့မှသူ့ကိုသင်္ခတလို့ရှုတာရှုွက်ပုံစံမှန်တယ်အလားတူပဲစိတ်ကြောင့်စိတ္တယုတ်တွေဖြစ်တာကိုဉာဏ်နဲ့မြင်အောင်ကြည့်ပြီးသင်္ခတလို့ရှုဥဒ္ဓကြောင့်ဥဒ္ဓယုတ်တွေဖြစ်တာကိုဉာဏ်နဲ့မြင်အောင်ကြည့်ပြီးသင်္ခတလို့ရှုအာရကြောင့်အာရတယုတ်တွေဖြစ်တာကိုဉာဏ်နဲ့မြင်အောင်ကြည့်ပြီးသင်္ခတလို့ရှုအဲ့ဒါပုံစံမှန်တယ်နော်အလားတူပဲဥစဉ်တော့ဝေဒနာရှုတော့မယ်ဆိုလို့ရှိရင်ဆံယဝေဒနာရဲ့အကြောင်းတရားတွေပေါ့နော်ဆံယဝေဒနာရဲ့အကြောင်းတရားဖြစ်တဲ့ဝိဇာရဏဥပါဒံသင်္ခါရကံစားတဲ့ဒီအကြောင်းတရားတွေဖြစ်လို့ဝေဒနာထင်ရှားဖြစ်နေပုံကိုဉာဏ်နဲ့မြင်အောင်ကြည့်ပြီးတော့မှသူတို့ကိုသင်္ခတစသည်ဖြင့်ရှုပြီးတော့အဲ့ဒါ6လိမ့်လုံးစိတ်တခဏတိုင်းမှာရှုနိုင်ပုံကောင်းတယ်ပြီးတော့ဝိတုအာယုံဖတ်တာဆက်တဲ့ပြစ္ဆုတ်ပံအကြောင်းတရားတွေကြောင့်ဖြစ်တဲ့နံတရားတွေကြရင်ဘယ်နဲ့လို့လဲအဲ့ဒီအကြောင်းတွေနဲ့အကြောင်းကျိုးဆက်ပြီးတော့ပဲရှုအကြောင်းမရှိပဲဒီသဘာဝတွေမှာတခုမှဖြစ်တဲ့စွမ်းအားမရှိဘူးဒါကြောင့်ဥစဉ်တို့ဒီအကြောင်းကျိုးဆက်တဲ့အပိုင်းမှာရောဝိပဿနာရှုတဲ့အပိုင်းမှာရောတလုံးမှမချမ်းပဲနဲ့တတိချမ်းချမ်းစစ်စစ်ငါကရှုနေရတာအနိစ္စမဟုတ်တဲ့တရားဒုက္ခမဟုတ်တဲ့တရားအနတ္တမဟုတ်တဲ့တရားတွေများရှိနေသေးသလားလို့ဒီလိုမေးကြောစရာတွေဖြစ်နေမှာဆိုလို့အကုန်လုံးကုန်စင်အောင်လိုက်ရှုရရှုတဲ့အခါကျတော့ဘာထူးလဲအလုံးအနိစ္စပဲမှန်တယ်အလုံးဒုက္ခပဲမှန်တယ်အလုံးအနတ္တကြီးပဲမှန်နေတယ်ဆိုလို့ရှိရင်တော့နိစ္စလို့ဆွဲယူနေတယ်အဆွဲတွေဒုက္ခလို့ဆွဲနေတယ်အဆွဲတွေအတ္တလို့ဆွဲနေတယ်အဆွဲတွေပြိုထွက်တော့ပြိုပြီဆိုလို့ရှိရင်ဒီကကြီးတွေဒီမကြီးတွေသက်တာကိုမရနိုင်ဘူးလားရနိုင်တယ်ဘယ်လိုသက်တာကိုရနိုင်လဲနိစ္စမြဲနေတယ်လို့ယူဆတဲ့အတွက်သတ္တဝါတွေဟာဒီမြဲတဲ့တရားအတွက်ကြိုးပမ်းနေကြရကြည့်ပေါ့ဒီနေ့လဲငါပဲမနေ့ကလည်းငါပဲဒီနေ့လဲငါသားမနေ့ကလည်းငါသားဒီနေ့လဲငါအဖိုးကြီးမနေ့ကလည်းငါအဖိုးကြီးဒီအစွဲရှိဒါမြဲတယ်လို့ဆွဲနေတဲ့အစွဲပုံစံတစ်မျိုးပဲအဲ့ဒီအစွဲကြောင့်ပဲဖြစ်တယ်ဒီအစွဲရှိနေဒီသားဒီသမီးဒီဘိုးကြီးဒီဘွားကြီးတွေအတွက်ကြိုးပမ်းရတော့မယ်ကြိုးစားရတော့မယ်အထောက်ပင်မလားမပင်မဘူးလားပင်မနေတဲ့ဆင်းရဲနေတယ်ဟုတ်တယ်မလားဒါကြောင့်ဦးဇင်းတို့ဒီပြုပြင်ပေးမှဒီတရားတွေကသူကဖြစ်ရတဲ့တရားမပြုပြင်ဘဲနဲ့သူကဖြစ်တဲ့တရားတွေမဟုတ်ဘူးအကြောင်းတရားတွေသင်ရှားရှိမှဖြစ်ပေါ်လာရတဲ့တရားအကြောင်းတရားမရှိဘဲနဲ့လူလျောက်ဖြစ်နေတဲ့တရားတွေမဟုတ်ဘူးဒီတော့အကြောင်းတရားတွေသင်ရှားဖြစ်ခြင်းကြောင့်ဖြစ်ပေါ်လာတဲ့အကျိုးတရားတွေပဲလို့ဉာဏ်နဲ့မြင်အောင်ကြည့်ပြီးတော့မှအဲ့ဒီကြောင်းကျိုးဆက်ပြီးတော့ဒီသင်္ခတဆိုတဲ့တရားလေးကိုရွှေ့နေသဘောဖို့ပေါ့နော်အဲ့ဒါကြောင့်ဒီဘက်ကတော့သူ့ကိုဖြစ်ပေါ်စေတဲ့အကြောင်းတရားတွေကဘာတွေဆိုတော့ကတော့ပရိစ္ဆေသမုပ္ပါပိစမာနီးနဲ့ကြက်ရင်လည်းပိစမာနီးနဲ့အကြောင်းကျိုးဆက်ရှုပထမနီးနဲ့ကြက်ရင်လည်းပထမနီးနဲ့အကြောင်းကျိုးဆက်ပြီး6လိုင်းလုံးကိုအောင်ရှုပြီးတော့ပေါင်းနိုင်မယ်ဆိုလို့ရှိရင်တော့အနိစ္စလက္ခဏာဘယ်နှချက်ဖြစ်သွားမလဲ10ချက်ဖြစ်သွားပြီအဲ့ဒီအနိစ္စလက္ခဏာ10ချက်ကိုခုပစ္စုပန်မှာတွင်တွင်ကြီးရှုနိုင်ပြီဆိုလို့ရှိရင်အတိတ်အနာကပြောင်းလို့ကပြောင်းနိုင်ဟောအတိတ်ဆက်ဆက်ကနေခုနကပြောကြတဲ့အတိတ်ဆက်ဆက်ကနေပြီးတော့ပစ္စုပန်ကနေအနာကဖြတ်ကျော်ပြီးတော့လည်းအဲ့ဒီအနိစ္စ10ချက်ကိုရူပခန္ဓာမှာဝေဒနာခန္ဓာမှာသင်္ညက်ခန္ဓာမှာသင်္ခါရခန္ဓာမှာဝိညာဉ်နဲ့ခန္ဓာမှာ၅ပုံပုံပြီးတော့အကုန်လုံးအတိတ်ကပေါ့အောင်ရှုနိုင်ပါတယ်ဣဇဒမှာလည်းရှုရမယ်ဗိဓာလည်းရှုရမယ်အဲဒီလိုဣဇဒဗိဓာသဏ္ဍာန်တော်မှာအတိတ်ကပြစ္ဆုတ်မှာကာလ၃ပါးလုံးအတွင်းရှိနေတဲ့ခန္ဓာ၅ပါးတို့ကိုအနိစ္စ10ချက်လုံးဖြင့်ဖုတ်ဖို့ကြည့်အောင်ရှုနိုင်ပြီဆိုလို့ရှိရင်ဒုက္ခ25ချက်ကုလိုကကုနိုင်တယ်ဒီဒုက္ခ20ရှုခွင့်နဲ့ပတ်သက်လို့ဒုက္ခလက္ခဏာ25ချက်မှာလည်းဗရဏကဒုက္ခတရားပဲဒ
ဒါပေမဲ့ဒီဒုက္ခအချင်းအဖြစ်ဒီရုပ်တွေဒီနာနေအပေါ်မှာထင်လာမြင်လာအောင်25မျိုးသောအချင်းအဖြစ်ပြန်ပြီးရှုနေခြင်းသဘောပါအဲ့25မျိုးသောအချင်းကိုလည်းတော်ကြီးကဂါထာလေးစီထားတယ်ဘယ်လိုစီထားလဲဒုက္ခိသရောဂကံကန္တံတံလာပါဒဥပတောဝိတိဥပတက္ကတာနအလိနာတရဏဝတ္တအဂမူလအာဒီနောတတောမာရအမိတံဇာတိစရံဗျာတိတောကပရိဒေဝမုပါယတံတံကိလေသသဘောဝကံဆိုပြီးဒီလို25ချက်ဂါထာလေးစီထားတယ်ဂါထာလေးနဲ့ဆိုတော့ကြည့်ရတာလွယ်တယ်ရပ်ပြီးလည်းပြုံးတယ်မမေ့ဘူးပေါ့နော်ပြီးတော့ဘာပြောလဲဒုက္ခလို့ရှိရမယ်ရောဂလို့ရှိရမယ်ရောဂကံရောဂအဂနော်အဂလို့ရှိရမယ်ခန္ဓာလို့ရှိရမယ်စသဖြင့်အဲ့ဒီလိုဆိုလိုတယ်ပြီးတော့ဒုက္ခဆိုတာကဘာလဲလို့မြင်ရင်ဥပ္ပါဒဝယပတိပိလနတ္တယဒုက္ခဝတ္ထုတယသဒုက္ခတောရုပ်တည်နာနေကြည့်လိုက်လို့ရှိရင်ဖြစ်ချင်းပြချင်းတန်ချက်ဖြင့်အမြဲတမ်းနှိမ့်ဆက်ခံမရဘူးလားနှိမ့်ဆက်ခံရဖြစ်ချင်းပြချင်းတန်ချက်ဖြင့်အမြဲနှိမ့်ဆက်ခံရတဲ့အတွက်ကြောင့်ဒီရုပ်ဒီနာတွေကိုဒုက္ခလို့ပြောလို့ရမလားမရဘူးနောက်တစ်မျိုးပြောမယ်ဆိုလို့ရှိရင်တော့ဘုရားတို့ဒီယုတ်တရားနံတရားတွေကယုံနာနဲ့ပြည့်စုံနေတဲ့တ attva ကိုဖြည့်ချင်းပြည့်ချင်းခံချက်ဖြင့်အမြင့်မပြတ်နှင်းပန်းနှိမ့်ဆက်ပြီးတယ်ဒီလိုသဘောကြောင့်လည်းဒုက္ခလို့ခေါ်နိုင်တယ်နောက်တစ်ခုဒုက္ခဝိတုတရားဒုက္ခကဘုရားတို့ဒုက္ခဝေဒနာလို့ဆိုတဲ့တကယ်ဆင်းရဲတဲ့ဒုက္ခကတစ်မျိုးရှိတယ်ဒုက္ခဝေဒနာကြတော့ဒီတော့မှထိတိဒုက္ခဒီနေတော့လေဒုက္ခပြည့်စည်တော့ဒုက္ခဝိပရိနာမဒုက္ခနော်နောက်ဥပ္ပခဝေဒနာနဲ့ဝေဒနာမှကျွင်းတဲ့ရုပ်တည်နာနေကတော့သင်္ခါရဒုက္ခအဲဒီဘာဖြစ်လို့သူတို့ကသင်္ခါရဒုက္ခလို့ခေါ်လဲလို့မင်းရင်လဲဖြစ်ပေါ်လာအောင်ပြုပြင်ရတဲ့ဒုက္ခတွေလည်းရှိတယ်ဒီတရားတွေကအကြောင်းမဲ့မဖြစ်ဘူးဒီတရားတွေဖြစ်နေတယ်ဆိုလို့ရှိရင်ပြုပြင်ပေးနေရဖြစ်ပေါ်ပြန်တဲ့သူကဖြစ်ချင်းပြချင်းတန်ချက်ဖြင့်အမြဲနှိမ့်ဆက်ခံရပြန်တယ်အဲ့ဒါကြောင့်လည်းသူတို့ကဒီဒုက္ခလို့ခေါ်တယ်အဲ့ဒီဒုက္ခသုံးပါးအပေါင်းရဲ့တရားဖြစ်နေလို့ဒီနည်းအားဖြင့်ပြောရင်လည်းသန္တရာဝဆင်းရဲဒုက္ခတွေရဲ့တရားဝတ္ထုဖြစ်နေတဲ့အတွက်ကြောင့်ဦးဇင်းတို့ဒုက္ခဝတ္ထုဒုက္ခရဲ့တရားဖြစ်လို့လည်းသူ့ကိုဒုက္ခလို့ခေါ်တယ်။ဒါဆင်းရဲဒုက္ခအမျိုးမျိုးတွေရဲ့တရားဖြစ်ခြင်းကြောင့်သူ့ကိုဒုက္ခလို့ခေါ်တယ်လို့ဆိုလိုတယ်။အဲ့ဒီအနေသဘောကိုဉာဏ်နဲ့မြင်အောင်ကြည့်ပြီးတော့ဒုက္ခလို့ရှုရမှာပဲ။ဒါပေမဲ့လို့ဦးဇင်းတို့ဒီလိုရှုတဲ့အပိုင်းမှာဉာဏ်နဲ့ကအာယုံကတော့နည်းနည်းလေးစူးစိုက်ပြရတယ်ဇက်ကဆိုယုံဆိုနေမယ်ဆိုလို့ရှိရင်တော့ဝေကလည်းသိဖြစ်ဖို့မလိုဘူး။ဒါကြောင့်ဒီသင်္ခါရဒုက္ခတွေကပြုပြင်ပေးနေရတယ်ဆိုတာနဲ့ပတ်သက်လို့လည်းဒီနေ့နေ့စဉ်မိမိတို့ဒီယုံနာကြီးဖန်ဆောင်နေရတဲ့ဆင်းရဲဒုက္ခတွေအမျိုးမျိုးရှိတယ်။ဒီယုံနာကြီးဆက်လက်ပြီးတည်တတ်အောင်ကြိုးပမ်းနေရတဲ့ပြုပြင်ပေးနေရတဲ့ဒုက္ခတွေလည်းရှိတယ်။ဒီယုံနာဖြစ်ပေါ်လာအောင်သို့မဟုတ်ဒီလိုယုံနာမျိုးတွေဖြစ်ပေါ်အောင်အတိတ်ကလည်းဒီယုံနာနေဖြစ်ပေါ်ပြုပြင်ပြီးပြုစုပြုလုပ်နေရတဲ့ဒုက္ခနောက်အနာဂတ်မှာလည်းဒီယုတ်ဒီနာနေဖြစ်ပေါ်ပြုစုပြုလုပ်နေရတဲ့ဒုက္ခအဲ့ဒီဒုက္ခလေးတွေကိုကိုယ်ဉာဏ်နဲ့မြင်အောင်ကြည့်ပြီးတော့မှဒုက္ခလို့လည်းရှုနိုင်တယ်နောက်တစ်ခုဘုန်းကပြောခဲ့တဲ့ဒုက္ခ၃မျိုးပေါ့ဒုက္ခဝိပရိနာမဒုက္ခသင်္ခါရဒုက္ခလို့ခေါ်ဆိုအပ်တဲ့ဒီဒုက္ခအမျိုးမျိုးတို့ရဲ့တရားဖြစ်နေလို့လေဒီယုတ်ဒီနာနေကိုဒုက္ခလို့ဉာဏ်နဲ့မြင်အောင်ကြည့်ပြီးတော့ဒုက္ခလို့ရှုရမှာဖြစ်တယ်အဲ့ဒီနောက်နံပါတ်2ကကြတော့ဗာလဲရောဂတော့ဒီယုတ်တရားဒီနံတရားအလုံးပေါ့နော်ရောဂအနာယောဂဘယ်လိုအနာယောဂလဲလို့မြင်ရင်တော့ပြည့်စည်ရပနိယတရားတဲ့ဆံရအကြောင်းတရားတို့ကအနိုင်နိုင်ကျေစုပြုပေးမှဒီယုတ်တရားဒီနံတရားတွေကယက်တည်နိုင်တဲ့အခွင့်ကိုယက်တည်နိုင်တယ်ထက်သည့်အလျော်စွာအကြောင်းတရားတွေကမျှစီအပ်တည်စီအပ်တဲ့သဘောရှိဒါကြောင့်ထက်သည့်သောအကြောင်းတရားတို့တွေမျှစီအပ်တည်စီအပ်တဲ့အဖြစ်ကြောင့်လဲအစဉ်တစိုက်လိုက်နေတဲ့ဦးဇင်းတို့နာဂာကြီးလို့ခေါ်ဆိုအပ်တဲ့ယောဂတစ်မျိုးရာပြနာလို့ခေါ်ပါတယ်အဲဒီရာပြနာနဲ့တူတဲ့အဖြစ်ကြောင့်လဲဒီယုတ်တရားနံတရားဒီမှာဖြစ်တယ်ရောဂလို့အမည်ရဘယ်လိုကြောင့်လဲဆိုရင်တော့သူကဒီယုတ်တရားဒီနံတရားကိုအကြောင်းတရားတွေကပြုပြင်မပေးရင်ဒီယုတ်ဒီနံတွေဖြစ်နိုင်တဲ့စွမ်းအားမရှိဘူးဒီယုတ်ဒီနံလေးတွေဆက်လက်ဖြစ်ပေါ်အောင်အကြောင်းတရားတွေကအမြဲတမ်းအစဉ်တစိုက်လိုက်ပြီးပြုပြင်ပေးနေရတယ်လူတယောက်မှနာရာချေယောဂရှိရင်ဒီနာရာချေယောဂကိုအမြဲတမ်းလိုက်ပြီးစေဝါစားတဲ့ပစ္စည်းဝတ္ထုတို့ဖြင့်ပြုစုကုသပြီးပြုစုဆောင်ရှောက်ပေးနေရတယ်လို့ဒီယုတ်ဒီနံတွေကိုလည်းဆ
ဆက်လက်ပြီးဖြစ်ပေါ်ရေးအတွက်တတ္တဝါတွေကဘာဖြစ်လဲအများအားလိုက်ပြီးစောင့်ရှောက်ပြုပြင်ပြီးကြအကြောင်းကုန်သွားတဲ့ဒီယုံနာကရက်စဲသွားတယ်နော်ဒါကြောင့်အဲ့ဒီသဘောကိုညာနဲ့ကြည့်ပြီးတော့လေရောဂလို့ရှုနိုင်ပါတယ်နောက်တစ်ခုရောဂအမျိုးမျိုးတို့ရဲ့ရောဂအမျိုးမျိုးဆိုတာကကာယကရောဂသတိတိကရောဂဒီယုတ်ဒီနာနေရှိနေလို့ကာယကရောဂခေါ်တဲ့ကိုယ်မှာယောဂမျိုးမျိုးကြာရောက်တယ်ဒီယုတ်ဒီနာနေရှိလို့သတိတိကရောဂခေါ်တဲ့စိတ်မချမ်းမြေဖို့စတဲ့အနာယောဂမျိုးမျိုးတွေကြာရောက်လာရတယ်အကယ်၍ဒီယုတ်ဒီနာနာမရှိရင်ဒီရောဂမျိုးမျိုးတွေကြာရောက်ပါမလားမကြာရောက်နိုင်ဘူးဒါကြောင့်ဒီယုတ်ဒီနာနေရှိနေလို့ကာယကရောဂတွေသတိတိကရောဂတွေဖြစ်လင်များကိုညာနဲ့မြင်အောင်ကြည့်ပြီးတော့လေရောဂလို့ရှိပါတတ္တဝါတွေကိုကျင့်နာအောင်နှိမ့်ဆက်ညှဉ်းပန်းနေတဲ့သဘောကိုဉာဏ်နဲ့မြင်အောင်ကြည့်ပြီးရှုရမှာဖြစ်တယ်နော်ကဲဒုက္ခပြီးပြီရောဂပြီးပြီနောက်တစ်ခုအဂနံပါတ်3အဂဆိုတာကဘာလဲလို့မြင်တော့ဝိဂရဟဏီယတာယအဝုတိအာဟဝဟနာတာယအဂဝတ္ထုတာယကအဂတော်ဝိဂရဏီတာယဝိဂရဟဏီတာယတာယအကုသိုလ်တရားတို့ကဲ့သို့ဘုရားအရိယာတို့ဒီကဲ့ရသည့်အဖြစ်ကြောင့်လဲအဂမိတယ်ဥစ္စာနဲ့အကုသိုလ်တရားတွေကတော့ဘုရားစာရှိတဲ့အရိယာတော်ကောင်းတွေကအမြဲတမ်းကဲ့ရရှုံးချတယ်အကုသိုလ်တရားဖြစ်တာကိုဘယ်တော့မှမနှစ်သက်ဘူးအဲ့ဒီပုံစံတည်းပဲဒီယုတ်ဒီနေရာတရားတွေကိုလည်းဘုရားစာရှိတဲ့အရိယာတော်ကောင်းတွေကကဲ့ရယဟန်တို့ငါဘုရားဒီဘဝဆိုလို့ရှိရင်အနည်းငယ်သောဘဝကိုဆိုလည်းမရှိမှမှုမစင်ဟုသမျှဒီဆက်စုပ်ရွံ့ရှားဝဲသဘောသာရှိတယ်လို့ဘဝဟုသမျှကိုလည်းငါဘုရားဒီဘယ်ဘဝမှမရှိမှမှုဘဝဟုသမျှဒီအမြဲတမ်းဆက်စုပ်ရွံ့ရှားဝဲသဘောရှိတယ်ဆိုတဲ့မြတ်စွာဘုရားဒီဟောထားတဲ့ဒီလာတွေရှိဘဝဆိုတာတစ်ခွက်ကြည့်လိုက်တော့ဖြစ်နေတဲ့တရားတွေကိုဘဝလို့ခေါ်တယ်ဖြစ်ကြောင်းတရားကိုလည်းဘဝလို့ခေါ်တယ်ဖြစ်ကြောင်းတရားတွေကြည့်လိုက်လဲရွံ့ရှားဆက်စုပ်ဝဲသဘောဖြစ်နေတဲ့တရားကြည့်လိုက်လဲရွံ့ရှားဆက်စုပ်ဝဲသဘောသာဖြစ်တယ်ကြည့်ရတဲ့သဘောသာဖြစ်တယ်ဘာကြောင့်လဲဒီယုတ်ဒီနံတွေကသူတို့ကဒုက္ခအမျိုးမျိုးကိုရွတ်ဆောင်ပေးနေတဲ့သဘာဝတွေလည်းဧကမှန်နေတယ်ဒီယုတ်ဒီနံရှိလို့ဒီဒုက္ခမျိုးမျိုးကတွေ့ရတယ်ဘာဒုက္ခဝါရတဲ့ဒုက္ခတွေ့ရမယ်နာရတဲ့ဒုက္ခသိရတဲ့ဒုက္ခသာနာရတဲ့ဒုက္ခပရိသဏိဖမှန်တည်နေရတဲ့ဒုက္ခဆိုတဲ့ဒီဆင်းရဲဒုက္ခတွေသောကပရိဒေဝဒုက္ခဒေါမနတဥပါယတခေါ်တဲ့ဆင်းရဲဒုက္ခအမျိုးမျိုးတွေတွေ့ရတယ်ဒီယုတ်ဒီနံသာမရှိရင်ဒီဒုက္ခအမျိုးမျိုးတွေဘယ်လိုမှမတွေ့နိုင်ဒါကြောင့်ဒီယုတ်ဒီနံရှိနေမှုကိုဘုရားဆရာကြီးတဲ့အရိယာတော်ကောင်းတွေကတော့ကဲ့ရဲ့တဲ့ဘက်ကနေတယ်ဒါကြောင့်ဘုရားဆရာကြီးတဲ့အရိယာတော်ကောင်းတို့ကအကုသိုလ်တရားတွေကိုကဲ့ရဲ့ပြီးဒီယုတ်ဒီနံတွေကိုလည်းကဲ့ရဲ့တော်မူတတ်တဲ့သဘောကြောင့်အဲ့ဒီအနေသဘောလေးကိုဉာဏ်နဲ့မြင်အောင်ကြည့်ပြီးအခါလို့ရှိရတစ်ချက်နောက်တစ်ခုကအဝုဒ္ဓအာဟဝနထာယတတ္တဝါအများတို့ရဲ့အကျိုးစီးပွားမဲ့ကိုလွန်စွာဆောင်တတ်တဲ့အဖြစ်တတ္တဝါတို့ရဲ့အကျိုးစီးပွားမဲ့ကိုလွန်စွာဆောင်တတ်တဲ့အဖြစ်ကြောင့်လည်းအခါလို့ခေါ်တယ်တတ္တဝါတွေအပေလားကြရတယ်ဘာဖြစ်လို့အပေရောက်ကြအပေရောက်ကြောင်းဖြစ်တဲ့ဒီယုတ်ဒီနံတွေရှိနေလို့အပေလားကြဒီယုတ်ဒီနံတွေကိုအကြောင်းယူပြီးတော့လည်းဘာလို့တဲ့အပေရောက်ကြောင်းဖြစ်တဲ့ဒီချက်မျိုးမျိုးတွေအကုသိုလ်တရားမျိုးမျိုးတွေရှိပူကြဟာဒီစကားမပြောနဲ့ပြောတယ်ဒီလုံးမလုံးနဲ့လုံးတယ်ဒီလိုမကြမ်းနဲ့ကြမ်းတယ်ဘာဖြစ်လို့ကြမ်းလဲကြမ်းတဲ့စိတ်ရှိလို့ကြမ်းတယ်ဘာဖြစ်လို့လုံးချင်တဲ့စိတ်ရှိလို့လုံးတယ်ဘာဖြစ်လို့ပြောတယ်ပြောချင်တဲ့စိတ်ရှိတော့ပြောကြတယ်အဲ့ဒီစိတ်ကြီးပြောနေတဲ့ဒီယုတ်ဒီရှိနေလို့အကယ်ဒီစိတ်ဓာတ်မရှိဘူးဒီယုတ်ဓာတ်မရှိဘူးဆိုလို့ရှိရင်ဒီဒုစိတ်တွေဖြစ်အောင်မလားမဖြစ်ဘူးဒီဒုစိတ်တွေဖြစ်တော့ဘာဖြစ်လဲအပေတန္တရာဝဆင်းရဲမကောင်းတဲ့အကျိုးတွေရတယ်ဒီတော့မကောင်းတဲ့အကျိုးတွေကိုရခြင်းရဲ့အကြောင်းရင်းကိုစမ်းစစ်ကြည့်လိုက်တော့ဘာလဲအခြေခံကလက်တွေကဒီယုတ်ဒီနာမယ်နော်အကယ်ဒီယုတ်ဒီနာတာမရှိရင်ဒီဒုစိတ်တွေကမဖြစ်ဘူးဒီဒုစိတ်တွေမဖြစ်ဘူးဒီအကုသိုလ်တရားတွေမဖြစ်ဘူးဆိုလို့ရှိရင်ဒီအပေလည်းဘယ်လိုမှမရောက်နိုင်ဘူးဒါကြောင့်ဒါရင်လားဆိုတော့မကသေးဘူးဒီယုတ်ဒီနာရှိနေတဲ့အတွက်ဒီကောင်းမှုတွေလည်းလုပ်တယ်ဒီမကောင်းမှုတွေလည်းလုပ်တယ်ဒီကောင်းမှုမကောင်းမှုတွေပြုလုပ်တဲ့အတွက်ပရိသန္တိနေရတဲ့ဒုက္ခတွေ့ရမယ်၊ဩဝမယ်ဒုက္ခနာမယ်ဒုက္ခသိရမယ်ဒုက္ခသိရမယ်ဒုက္ခပူဇော်ရမယ်ဒုက္ခမူဇော်ရမယ်ဒုက္ခကိုသိရမယ်ဒုက္ခသိရမယ်ဒုက္ခပြည့်စုံပူပန်ရတဲ့ဒုက္ခအဲ့ဒီဒုက္ခမျိုးမျိုးတွေသွားတွေ့ရဒါကြောင့်တတ္တဝါတွေရဲ့အကျိုးစီးပွားမဲ့နေတဲ့မကောင်းတဲ့အကျိုးမျိုးမျိုးကိုဘယ်သူကနေသယ်ဆောင်ပေးနေတယ်လို့မင်းရင်ဒီယုတ်ဒီနာနေကပဲသယ်ဆောင်ပေးတာပါဟိုကောင်ကငါ့ကိုမကောင်းကျိုးတွေသယ်ဆောင်တယ်ဒီကောင်ကငါ့အတွက်မကောင်းကျိုးတွေသယ်ဆောင်တယ်ဒီလိုပြောရင်မှန်မှာမမှန်ဘူးကိုယ်မှဒီယုတ်နိုင်ရှိနေလို့ဒီဆင်းရဲတွေကကြားအကယ်ဒီယုတ်ဒီနာမရှိရင်ဒီဆင်းရဲမျိုးမျိုးရအောင်မလားမရဘူးဒါကြောင့်ဆ
င်းရဲဒုက္ခအမျိုးမျိုးကိုသယ်ဆောင်ရည်လုပ်တာဘယ်လိုလဲဒီယုတ်ဒီနာမယ်ဒါကြောင့်အဲ့ဒီလိုဆင်းရဲဒုက္ခမျိုးမျိုးကိုသယ်ဆောင်တတ်တဲ့အတွက်သတ္တဝါဒီရဲ့စီးပွားမဲ့ကိုလွန်စွာဆောင်တတ်တဲ့သဘောကိုဉာဏ်နဲ့မြင်အောင်ကြည့်ပြီးတော့လေသူ့ကိုအဂလို့ခေါ်ရှုပြရတယ်နော်နောက်တစ်ခုအဂကိုခေါ်ဆိုအပ်တဲ့အကုသိုလ်သူတို့ရဲ့တရားဖြစ်သောကြောင့်လည်းအဂလို့မြည်တယ်အကုသိုလ်တရားတွေကိုအဂလို့ဘုရားဆိုကြည့်တဲ့အရိယာတော်ကောင်းတွေကခေါ်ပါတယ်ပြီးတော့အကုသိုလ်တရားတွေဘယ်မှာတည်တယ်လို့မေးရင်ဒီယုတ်ဒီနံဒီမှာပဲတည်တယ်ဒီယုတ်တရားတွေကိုအစွဲပြုဒီနံတရားတွေကိုအစွဲပြုဒီအကုသိုလ်တွေကဖြစ်ကြတယ်ဒီယုတ်ဒီနံဆိုတာကအစ္ဆဒလည်းပါတယ်ဗိဓာလည်းပါတယ်ပေါ့နော်ဒီအစ္ဆဒယုံနာဗိဓာယုံနာတွေကိုအစွဲပြုပြီးတော့ဒီအကုသိုလ်တရားထိုးထိုးတွေကဖြစ်နေတဲ့အတွက်တရားဖြစ်စေကြောင့်လည်းသူတို့ကိုအဂလို့ခေါ်တယ်အဲ့ဒီသဘောကိုဉာဏ်နဲ့မြင်အောင်ကြည့်ပြီးတော့လည်းအဂလို့ရှုတယ်ပြီးတော့ရှုဘက်ကလေးတွေကိုကြည့်မယ်ဆိုရင်ပြောတော့တော40တော့မှန်တယ်တောတစ်ခုတစ်ခုမှာရှုဘက်ကလေးတွေနှစ်ခုသုံးခုလည်းရှိတယ်ရှိနေတယ်သုံးလေးခုလည်းရှိတယ်ရှိနေတယ်ကိုကဉာဏ်ပြီးတယ်လို့သူကဖြည်းဖြည်းအေးရှုရမှာဖြစ်ပါတယ်နော်ဒါကြောင့်တင်းကြောင့်တကူတောတော်ဆို၍မဖို့မှနောက်အရာချောင်းမှာအပေါင်းဒုက္ခကင်းလို့ရဟုဗုဒ္ဓရွှေနှုတ်ကြာကဘုံမှလစ်တော်မြေကြမိန်တော်ထားသည်နင်ကနေတဲ့ကျင့်တော်သည်ဆိုပြီးလေတော်ဘုရားကြီးဆုံးမထားတော်တဲ့တောင်းနဲ့သွားပြီးတော့တပါးတဲ့ဒါလေးတွေအနိစ္စတော်ဒုက္ခတော်ရောဂတော်ခန္ဓာတော်သံဃာတော်အကတော်အဘာဒတော်စသဖြင့်တပါးတဲ့ရွတ်ဆိုပြီးတော့အေးစီစီရှုမှပုံစံပဲခွင်လေးလင်္ကားရရောက်လို့ကြောင်းပြေးလာတဲ့ပုံစံနဲ့ကတော့တော်တော်လေးတော့ခက်တယ်နော်ရှင်းသွားနံပါတ်3ပြီးတော့နံပါတ်4ခန္ဓာတော်ဒုက္ခတာဒုလယောဂိတာယကိလေသာဒုစိပက္ခရဏတာယဥပ္ပါဒသရာပင်ကေဟိဥဒ္ဓမာဒပြိပကပပိဏတာယသခန္ဓာတော်ကောင်းပါလေနော်သူကခုနကပြောခဲ့တဲ့တကယ်တမ်းဆင်းရဲနေတဲ့ဒုက္ခကိုဒုက္ခလို့ခေါ်တယ်ဒုက္ခဝေဒနာပဲခန္ဓာကိုယ်မှာကြာရောက်နေတဲ့နာကျင်ကြိုက်ခဲတဲ့ဝေဒနာတစ်ခုနော်အဲ့ဒီဒုက္ခရဲ့နောက်ဒုက္ခဝေဒနာကတော့ဒီတုံးလေးသာဒုက္ခပြည့်စည်သွားတာ ਨੇ ဒုက္ခဖြစ်တဲ့သူ့ကိုဝိပရိနာမဒုက္ခခေါ်ရဲ့သင်္ခါရဒုက္ခကတော့ဉာဏ်နေတဲ့ဥပက္ခဝေဒနာလေးတွေကဉာဏ်နဲ့စိတ်စိတ်တဲ့ယုတ်တရားတွေကသင်္ခါရဒုက္ခအဲ့ဒီဒုက္ခဝိပရိနာမဒုက္ခသင်္ခါရဒုက္ခလို့ခေါ်တဲ့သုံးမျိုးသောဒုက္ခရဲ့ဒုက္ခတာလို့ခေါ်ဆိုအပ်တဲ့နာကျင်ကြိုက်ခဲခြင်းနဲ့ရှင်တဲ့အတွက်ကြောင့်ထက်သည့်အာလျောသာအာယုံအဖြစ်၎င်းသံပြုတ်အဖြစ်၎င်းရာဂသံသောမစင်ကြသောဆက်ဆုပ်ပဲကိလေသာအငြိကျေးတို့စစ်စစ်ယိုစီးတတ်တဲ့အဖြစ်ကြောင့်၎င်းဒုက္ခမြည်ဒီတော့ပထမအ내ကတော့ဒုက္ခဓာတုလယောဂိဓာယထိုးကျင်ကြိုက်ခဲတဲ့ကြိုက်ခဲခြင်းနဲ့ရှင်နေတယ်ထိုးကျင်ကြိုက်ခဲခြင်းနဲ့ရှင်နေတယ်ဆိုတာကတော့ဒုက္ခဝိပရိနာမဒုက္ခသင်္ခါရဒုက္ခဆိုတဲ့ဒီဒုက္ခ၃မျိုးဟာထိုးကျင်ကြိုက်ခဲနေတဲ့သဘာဝလေးတွေပဲတတ္တဝါတွေကိုဦးဇင်းတို့မြားလို့ခေါ်တဲ့အရာဝတ္ထုတစ်ခုဖြင့်ထိုးလိုက်ရင်နာကျင်ကြိုက်ခဲတယ်လို့ပဲဒီဒုက္ခသင်္ခါရဒုက္ခဝိပရိနာမဒုက္ခကိုဒီဒုက္ခ၃မျိုးကလည်းတတ္တဝါတွေကိုနာကျင်အောင်ထိုးဆွနေတဲ့မြားညှောင်းနေတယ်အဲ့ဒီမြားညှောင်းနေတဲ့တူနေတဲ့သဘာဝကြောင့်လေဒီယုံနာတွေကိုခန္ဓာလို့ခေါ်ရတစ်ချက်အဲ့ဒီအနေသဘောလေးကိုညာနဲ့မြင်အောင်ကြည့်ပြီးတော့လေခန္ဓာလို့ရှင်းနိုင်ပါလေပဂတိတော့အဲ့အမာနာလေးတစ်ခုကြည့်ပေါ့ဦးဇင်းတို့ခုကလာအဲ့အမာနာဆိုလို့ရှိရင်တော့ခုခေတ်ပြောရင်တော့ကိစ္စတို့လိုအနပ္ပသုတ်တို့လိုယောဂမျိုးအနေစိမ့်တို့လိုယောဂမျိုးတွေပဲနော်အဲ့အမာနာကိုကြည့်လိုက်လို့ရှိရင်မကောင်းတဲ့အရေးတွေတစ်စစ်စစ်နဲ့ယူစည်းနေအဲ့ဒီပုံစံအတိုင်းပဲဒီခန္ဓာအင်းကြီးမှာရှိနေတဲ့ရုပ်တည်နန်းတွေကဘာတွေယူစည်းပြီးထွက်လာလဲမကောင်းတဲ့ကိလေသာအပုပ်ကြီးတွေတစည်းစည်းနဲ့ယူစည်းပြီးထွက်နေတယ်မိမိယုံနာကိုအကြောင်းပြုပြီးတော့လည်းမကောင်းတဲ့အကုသိုလ်ကိလေသာအပုပ်ကြီးတွေတစည်းစည်းယူစည်းပြီးထွက်တယ်သူတို့ကယုံနာကိုအကြောင်းပြုပြီးတော့လည်းမကောင်းတဲ့အကုသိုလ်ကိလေသာအပုပ်ကြီးတွေတစည်းစည်းယူစည်းပြီးမထွက်ဘူးလားထွက်တယ်ဟိုကောင်မှလည်းကြည့်လို့မရဒီကောင်မှလည်းကြည့်လို့မရဟိုကောင်လည်းကြည့်လို့မရဒီကောင်လည်းကြည့်လို့မရကြည့်မရတာကဟုတ်တယ်နောက်တစ်ခုကြည့်ရတဲ့ကြတယ်တော့မခွာနိုင်ဟုတ်တော့အဲ့ဒါကိလေသာအပုပ်ကြီးတွေဒီစီယိုစီးပြီးကြားနေကြတာပဲနော်ဒါကြောင့်ဒီကိလေသာတုစီပက္ခရဏတရားကိလေသာအငြိအကျေးစစ်စစ်ယိုစီးတတ်တဲ့အတွက်ကြောင့်လည်းဒီခန္ဓာအဲ့အမှန်တရားကြီးနဲ့တူတယ်အဲ့ဒီတော့ဘောကိုဉာဏ်နဲ့မြင်အောင်ကြည့်ပြီးတော့လေဒီယုတ်ဒီဒီနာနေကိုခန္ဓာလို့ဒီလိုရှိပါနော်နောက်တစ်ခုရှေ့ရာဂစသည်ကိုအာယုံယူပြီးတော့နောက်ရာဂစသည်ဖြစ်ရှေ့ရာဂစသည်ကိုအာယုံယူပြီးတော့နောက်ရာဂဖြစ်တယ်ဆိုတာကတော့ဒီလိုပါဦးဇင်းတို့တတ္တဝါတွေဒုနဲ့ဒုတွေ့တာမှုတစ်ခါဖြစ်ပြီး
အဲ့ဒီတွေ့တာမှုတစ်ခါဖြစ်ပြီးတစ်ခါလောက်နဲ့ရပ်သွားတယ်မရပ်ဘူးနောက်ထပ်လည်းထပ်ပြီးတွေ့တာပြင်းနဲ့နောက်ထပ်လည်းထပ်ပြီးတွေ့တာပြင်းနဲ့ကြာတော့ဘယ်လိုဖြစ်သွားလဲမခွဲနိုင်ဘူးမခွဲနိုင်တဲ့ပုဂ္ဂိုလ်ကြီးတူနဲ့တူတွေ့တာလားမတွေ့တာဘူးလားပြီးတော့လေတွေ့တာနေတယ်ဒါနဲ့ရှေ့ရှိရာဂကိုအကြောင်းပြုပြီးနောက်ရာဂဖြစ်တယ်တနည်းအားဖြင့်ပြောမယ်ဆိုလို့ရှိရင်တော့ရှေ့ရှိရာဂဖြစ်နေတဲ့အာယုံကိုထပ်ခိုက်ထပ်ကအာယုံယူပြီးတော့နောက်ရာဂတွေထပ်ခိုက်ထပ်ကအဲ့ဒီလိုရှေ့ရှိရာဂကိုအကြောင်းပြုပြီးတော့နန္ဒရာဂတွေကလည်းထပ်ခိုက်ထပ်ကဖြစ်တော့ကိလေသာအပုပ်ကြီးတွေကလည်းထပ်ခါကယူစီနေတဲ့သဘောရှိအဲ့ဒီလိုယူစီနေတဲ့သဘောကိုလည်းဉာဏ်နဲ့မြင်အောင်ကြည့်ပြီးတော့လည်းခန္ဓာလို့ရှုနိုင်တယ်အလားတူပဲဒေါသရှိဒေါသဖြစ်ဒေါသတစ်ချိန်ဖြစ်ပြီးလို့ရှိရင်နောက်ထပ်ကဒေါသကရပ်သွားတယ်ရပ်ထားလည်းရှိကောင်းရှိမှာမရပ်တဲ့ဒေါသလည်းရှိမြင်လိုက်တဲ့ဒေါသဖြစ်မြင်လိုက်တဲ့ဒေါသဖြစ်တဲ့တလုံးလုံးဖြစ်နေတယ်ရှိဒေါသကိုအကြောင်းပြုပြီးနောက်ဒေါသကိလေသာအပုပ်ကြီးတွေကလည်းဒီစီယူစီတတ်ပြန်တယ်အလားတူပဲဥဒ္ဒနာအိတ်သားတို့မျက်စိရတို့ဒီတိုင်းပဲရှင်းအကုသိုလ်တွေကိုအကြောင်းပြုပြီးနောက်အကုသိုလ်တရားတွေဒီစီယူစီနေတာကိုဉာဏ်နဲ့မြင်အောင်ကြည့်ပြီးတော့အဲ့မှာခန္ဓာလို့ရှုနိုင်တယ်နော်နောက်တစ်ခုဥပ္ပါဒသရာပင်တိဥဒ္ဓမာဒပြိပက္ခပဗိနတရားသခန္ဓာတော်ဥပ္ပါဒသရာပင်တိဥဒ္ဓမာဒပြိပက္ခပဗိနတရားသခန္ဓာတော်ဦးဇင်းတို့ယုတ်တိဏ္ဍာန်ကြည့်လို့ရှိရင်ရှင်းတုန်းကဖြစ်နေတဲ့သဘာဝမရှိဘူးရှင်းတုန်းကဖြစ်တဲ့သဘာဝမရှိဘဲနဲ့ခုမှသူကယုတ်ကြီးဖြစ်ပေါ်လာတယ်အဲ့ဒီယုတ်ကြီးဖြစ်ပေါ်လာတဲ့သဘောဒီဘာနဲ့တူလဲဆိုလို့ရှိရင်ဥဒ္ဓမာဒလူတွေကောင်ဖို့မှာချက်ချင်းဖူးဖူးရောင်ပြီးပုတ်ပွားလာတယ်နဲ့သွားတူတယ်နောက်တစ်ခုဖြစ်ပြီးတဲ့နဲ့သူကဒီကာလရောက်တယ်အဲ့ဒီဒီကာလကတော့ဘုန်းကပုတ်ပွားပြီးတော့ရင့်ကျက်နေတာနဲ့တူတယ်ဘင်အလားရောက်တဲ့အခါကျတော့ဒီအနာတစ်ခုပျက်စီးသွားတာနဲ့တူတယ်ဒါကြောင့်ဥစဉ်တော့အနာကြီးတစ်ခုပေါက်လာပြီဆိုလို့ရှိရင်ဒီအနာမှာချက်ချင်းဖူးဖူးရောင်လာတာနဲ့ဖြစ်တာနဲ့တူတယ်အနာမှဲ့လာတာနဲ့တည်နေတဲ့ဒီကာလနဲ့တူတယ်အနာပေါက်ကွဲသွားတာနဲ့ပြက်သွားတဲ့ဘင်းနဲ့တူတယ်အဲဒါကြောင့်ယုတ်ဒီနန္ဒီမှာဖြစ်မှုတည်မှုပြက်မှုဆိုတဲ့ဖူးဖူးရောင်ကြွမှုမှဲ့မှုပြိုကွဲပျက်စီးမှုဆိုတဲ့သဘောရှိနေတဲ့အတွက်ကြောင့်လည်းခန္ဓာခေါ်တဲ့အဲ့အမှန်တရားကြီးနဲ့တူတယ်လို့ဒီလိုသတ်မှတ်ထားအဲ့ဒီသဘောလေးတွေကိုဉာဏ်နဲ့မြင်အောင်ကြည့်ပြီးတော့ခန္ဓာလို့ရှုရမှာနော်ရုပ်တို့နံတို့ရဲ့သဘောပါလေးကခဏလည်းပြောနေပါတယ်နော်သူကမဖြစ်ခင်ကလည်းမရှိဘူးဖြစ်ပြီးနောက်လည်းမရှိဘူးမရှိခြင်းနှစ်ခုရဲ့အလဲကောင်းမှတော့သူကယာယီခိတ်တံပေါ်နေတဲ့သဘောပါမရှိခြင်းနှစ်ခုရဲ့အလဲကောင်းမှယာယီခိတ်တံပေါ်နေတဲ့ခါမှာရုပ်တို့ကတော့သူကတက်တန်းလေးစိတ်တခဏ19ထဲလောက်ရှိတော့ဒီချိန်စိတ်တခဏတစ်ခုတွေမှာလည်းဖြစ်နေတဲ့ရုပ်တွေကအရေးအတွက်ကသိများနေတော့သူကစိတ်တခဏတစ်ခုကနေရက်ကျင်ဖြစ်နေတဲ့ရုပ်လည်းရှိတယ်တက်တန်းမကုန်သေးလို့ဆက်လက်ဖြစ်နေတဲ့ရုပ်လည်းရှိတယ်တက်တန်းကုန်လို့ပြက်နေတဲ့ရုပ်တွေလည်းရှိအဲ့ဒါကြောင့်ဒီရုပ်ကတော့အတုံးနဲ့အခက်လက်ကြီးထင်နေတာပဲဒီလိုဘာကြောင့်ဖြစ်နေရတယ်လို့မင်းရင်အကြောင်းတရားတွေကျေစုပြုမှုကမကုန်သေးလို့အကယ်အကြောင်းတရားတွေကကျေစုပြုမှုကုန်သွားပြီဆိုလို့ရှိရင်ဒီရုပ်ဒီနာနဲ့ဒီပုံစံတိုင်းဖြစ်အောင်မလားမဖြစ်တော့ဘူးရက်စင်းသွားနော်ဒါကြောင့်အဲ့ဒီရုပ်ဒီနာနေမှာဖြစ်မှုတည်မှုပြက်မှုဆိုတဲ့ဘူဘူးရောင်ကြပြီးတော့လာမှုမှဲ့ရင်မှုပြိုကွဲပေါက်ကွဲမှုဆိုတဲ့သဘောသုံးခုအနာမှာရှိတယ်လို့ရုပ်တည်နေဒီမှာလည်းဖြစ်မှုတည်မှုပြတ်မှုသုံးမျိုးရှိနေတဲ့အတွက်ကြောင့်ခန္ဓာခေါ်တဲ့အဲ့ဒီမှန်နဲ့တူတယ်ဘယ်နှချက်ပြီးတော့လဲ၄ချက်ကဲနောက်တစ်ခုကတော့တဏ္ဍဆိုတာကတော့ပီလာသရဏဒါယအန္တောတုဒ္ဒနာဒါယဒုနီဟရဏိယဒါယသတဏ္ဍတော်ပီလာသနကဒါယဖြစ်ခြင်းပြခြင်းတို့ဖြင့်နှိမ့်ဆက်ခြင်းကိုဖြစ်စေတတ်သည့်အဖြစ်ကြောင့်လဲရုပ်တည်နာနေရတဏ္ဍညားညောင်းတူတယ်ဖြစ်ခြင်းပြခြင်းတို့ဖြင့်နှိမ့်ဆက်ခြင်းကိုပြုတယ်ဆိုတော့ဥစဉ်တို့တတ္တဝါတွေကိုဘယ်တတ္တဝါပဲဖြစ်ပေါ့လေတဏှာရာကမကုန်သေးဘူးဆိုရင်များသောအဖြစ်နဲ့ဖြစ်လာပြီးတော့ဉာဏ်လေးပြတ်သွားတာကိုနှိမ့်ချိုက်လားမနှိမ့်ချိုက်ဘူးလားမင်းဘယ်နဲ့ပြောမလဲမနှိမ့်ချိုက်ကြဘူးသားလေးတယောက်မွေးလာတယ်ပျက်စီးသွားတယ်နဲ့မပျက်စီးတာဘယ်ရင်သဘောကျမပျက်စီးတာသဘောကျသမီးလေးတယောက်မွေးလာတယ်ပျက်စီးတာနဲ့မပျက်စီးတာသဘောကျတာပဲဒါပေမဲ့ကိုယ်သဘောကျတဲ့အတိုင်းဖြစ်ပါ့မလားမဖြစ်ဘူးဒီပုံစံလိုပဲရုပ်ကလေးတစ်ခုဖြစ်လာပြီးမပြတ်ဖဲတော့တည်ခြင်းနဲ့တည်နေတဲ့သဘောရှိတာမရှိဘူးနာလေးတစ်ခုဖြစ်လာပြီးမပြတ်ဖဲတည်ခြင်းနဲ့တည်နေတဲ့သဘောရှိတာမရှိဘူးဆိုကြပါတော့သမာဓိထူထောင်တယ်သမာဓိလေးကတခါတလေထူထောင်လို့ရတယ်တခါလေးထူထောင်လို့မရလိုက်ဖြစ်တတ်
အကယ်၍မြန်ကိုယ်ကကိုလိုချင်တဲ့အတိုင်းဖြစ်မယ်ဆိုလို့ရှိရင်ဒီတမာရီကိုစိတ်တိမ်ကြတည်နေရင်တည်နေတဲ့အတိုင်းပဲဆက်လက်ကလေးတည်နေမကောင်းဘူးကောင်းရလားမရဘူးအဲ့ဒီပုံစံပဲနော်သူကဖြစ်ချင်းပြချင်းနေဖြင့်သူကဖြစ်ပြီးတဲ့သူကပြက်နေတဲ့သဘောပါဖြစ်ပြီးပြက်နေလို့ရှိရင်ဒီတမာရီဒီဘာကြောင့်ဒီတဏှာကြီးတော့တည်နေရတယ်ပြက်သွားပါတော့လားလို့မေးစရာရှိတယ်ရှင်းတမာရီနဲ့နောက်တမာရီတွေကိုဆက်နေအောင်ဦးဇင်းတို့ကဘာဝနာလုပ်ငန်းလုပ်နော်ဘာဝနာလုပ်ငန်းတစ်ခုကိုရှင်းတမာရီနဲ့နောက်တမာရီဆက်ဆက်သွားအောင်ပြုလုပ်ကြိုးစားနေတဲ့အတွက်ကြောင့်တမာရီကဆက်လက်တည်ထနေခြင်းသာဖြစ်တယ်ဒါကြောင့်ဖြစ်ချင်းပြချင်းဖြင့်တတ္တဝါတွေကိုအမြဲတမ်းနှိမ့်ပန်းနှိမ့်ဆက်နေတဲ့သဘာဝရုပ်တွေမှာရှိနေတယ်အဲ့ဒီသဘောကိုဉာဏ်နဲ့မြင်အောင်ကြည့်ပြီးတော့သံဃာလည်းရှုနေတယ်နောက်တစ်ခုဦးဇင်းတို့ဒုက္ခဝေဒနာစသည်တို့ကိုယ်ရင်းတို့ကြောက်ရောက်လာပြီဆိုလို့ရှိရင်ထုံကျင်ပြီးတော့စွဝင်သွားတယ်အဲ့ဒီအတိုင်းပဲဦးဇင်းတို့မြားတော်ကြီးဒီမှာစွဝင်တဲ့အခါမှာလည်းနာကျင်တဲ့သဘောမရှိဘူးလားရှိတယ်စွဝင်သွားပြီးတော့ဒီမြားကိုပြန်နှုတ်ပြီးဆိုလို့ရှိရင်မနာဘူးလားနာတယ်အဲ့ဒီရုပ်ဒီမှာလည်းနာနေမှာလည်းဒီသဘောပဲဖြစ်ချင်းပြချင်းတန်ကျက်ဖြင့်တတ္တဝါတွေကိုသူကစွဝင်ပြီးထိုးကျင်တတ်တယ်နာကျင်စေတတ်တဲ့သဘာဝရှိတယ်တဏှိသမုဒိသစ္စာနယ်ဘက်ကပြောမယ်ဆိုလို့ရှိရင်ဖြစ်လာတော့မှလည်းသူကနာကျင်မှုသဘာဝရှိပြက်သွားလို့ရှိရင်မနာကျင်ဘူးလားနာကျင်တဲ့သဘာဝရှိသတ္တဝါတယောက်သိခြင်းပစ္စည်းပြီးတတယောက်သိခြင်းပစ္စည်းပြီးသမီးတယောက်သိခြင်းပစ္စည်းပြီးဆိုရင်ဘယ်လိုနေလဲနာကျင်တဲ့သဘောအဲ့ဒီပုံစံတိုင်းပဲဒီယုတ်ဒီနာတွေကသူကအနိစ္စတရားဖြစ်နေတာလေဖြစ်ပြီးတဲ့သူကဘာဖြစ်လဲပြက်နေတယ်ဖြစ်ပြီးပြက်နေတဲ့အတွက်ကြောင့်တတ္တဝါတွေကိုဖြစ်ချင်းပြည့်ချင်းကြံကြက်ဖြစ်စွဝင်နေတတ်တဲ့သဘောရှိလို့ဒီဥစ္စာကိုလည်းဘာဖြစ်လဲသံဃာလို့ခေါ်တယ်နော်နောက်တစ်ခုဦးဇင်းတို့ဒီယုတ်တန်ရင်မှာတော့ဘယ်လိုသဘောရှိလဲဟုတ်ဒုဟဒုနိဟရဏိယဒါယဒီယုတ်တရားဒီနံတရားတွေကိုဦးဇင်းတို့နှုတ်ပယ်ပြစ်မယ်ဆိုလို့ရှိရင်နှုတ်ပယ်တာလွယ်ပါမလွယ်ဘူးဘယ်လိုမလွယ်လဲလို့မေးလို့ရှိရင်ဒီယုတ်ဒီနံတွေမဖြစ်ချင်ဘူးဆိုရင်ဒါနှုတ်ပယ်တယ်ခေါ်တာပေါ့အဲ့ဒီယုတ်နံတွေမဖြစ်ရည်ဘယ်လိုလုပ်မှယုတ်နံမဖြစ်တယ်လဲအရိယာမေတ္တရားညမှာဒီယုတ်ဒီနံကအရိယာမေတ္တရားတော့သမ္မာမေတ္တရားမဟုတ်သေးဘူးအရဟတမေအထိရမှာနောက်ထပ်ဒီယုတ်နံအဖြစ်မဖြစ်ဘူးဒါကြောင့်အရိယာမေအရဟတမေရရှိရေးဆိုတဲ့လုပ်ငန်းရက်ကလည်းလွယ်တဲ့လုပ်ငန်းရမျိုးဟုတ်သလားမဟုတ်ဘူးတဲ့ဒါကဒီယုတ်ဒီနံတွေမဖြစ်ရအတွက်ဆိုရင်လည်းအရိယာမေဆိုတဲ့မွေးညက်ကလေးနဲ့ဆွဲနှုတ်မှသာရင်ရနိုင်တယ်တခြားအရာဝတ္ထုတွေနဲ့ဆွဲပြီးဘလောက်ပဲဒီယုံနာတွေကိုမဖြစ်အောင်နှုတ်လို့ရမှာမရနိုင်ဒါကြောင့်ပဂတိသောမြားတစ်ခုကအသားထဲမှာစွဝင်သွားပြီဆိုလို့ရှိရင်သူ့မှာမြားမှာဒစ်ပါနေနဲ့မြားမျိုးဖြစ်ခဲ့ရင်ပြန်ပြီးဆွဲနှုတ်ထားလည်းမခက်ဘူးလားခက်ဆွဲနှုတ်ရတာခက်တယ်လို့ပဲအလားတူပဲတတ္တဝါတွေတဏ္ဍာမှာဒီယုတ်ဒီနံတွေရှိနေပြီဆိုရင်ဒီယုတ်ဒီနံကိုနောက်ထပ်မဖြစ်အောင်ဆွဲနှုတ်ဖို့ဆိုတာလည်းအမှန်တန်ခက်ခဲအရိယာမဲ့ဆိုတဲ့မွေးညက်နဲ့ကျင်းပြီးဘယ်လိုမှဆွဲနှုတ်လို့မရနိုင်တဲ့အတွက်သံလညံ့ညုံနဲ့တူတယ်လို့ဒီလိုသတ်မှတ်တာနော်အဲ့ဒီသဘောတွေကိုဉာဏ်နဲ့မြင်အောင်ကြည့်ပြီးတော့လဲသံလလို့ရှုနိုင်ပါတယ်နောက်တစ်ခုအာဘာဒတော်နံပါတ်6အသေရီဘာဝစနကဒါယအာဘာဒပဋ္ဌာဏဒါယသအာဘာဒတော်အသေရီဘာဝစနကဒါယဆိုတာဘာပြောလဲမကြမ်းမာနေတဲ့ကိလနာပုဂ္ဂိုလ်တယောက်ရှိတယ်အဲ့ဒီမကြမ်းမာနေတဲ့ကိလနာပုဂ္ဂိုလ်တယောက်ကကိုယ်စွမ်းအားနဲ့ကိုမထုံနိုင်မထနိုင်တဲ့အခြေအနေမျိုးမှာတည်ရှိပြီဆိုရင်ဘာဖြစ်လဲသူတို့ဘာတွေကနေပြီးတော့ဖေးမှဖေးရသူတို့ဘာနဲ့ထူမှထမှထလို့ရသူတို့ဘာကထူပေးမှထပေးမှကိုကထူလို့ရတဲ့သဘောရှိတယ်အဲ့ဒီလိုသဘောရှိနေသူတို့ဘာနဲ့ဆက်ဆက်မှုမရှိဘူးလားရှိအဲ့ဒီပုံစံအတိုင်းပဲဒီယုတ်ဒီနာနေဟာလဲကိုယ်စွမ်းအားကြောင့်သူကတက်တဲ့သဘောအတိုင်းဖြစ်နေတဲ့စွမ်းအားမရှိဘူးအကြောင်းတရားတွေကပြင်ပေးမှဖြစ်နေတယ်အကြောင်းတရားနဲ့ကျင်းပြီးတော့ဒီယုတ်ဒီနာနေဖြစ်နေတဲ့စွမ်းအားရှိလားမရှိနိုင်ဘူးထူနောင်ထောင်နိုင်တဲ့စွမ်းအားမရှိဘူးဒါကြောင့်ဒီယုတ်ဒီနာနေဟာလည်းဘယ်လိုကအာဘာဒနဲ့တူတယ်ဒါကြောင့်သူတို့ဘာနဲ့ဆက်ဆက်နေတဲ့ဆင်းရဲဒုက္ခရှိနေတဲ့အတွက်ကြောင့်လည်းဒီယုတ်ဒီနာနေသည်အာဘာဒဖြစ်တယ်နောက်တစ်ခုအသက်အတန်လွန်စွာနှိမ့်ဆက်တတ်တဲ့အနာရောဂါဟုသမျှရဲ့အကြောင်းနည်းလည်းဖြစ်အာဘာဒပဋ္ဌာဏတရားတတ္တဝါတွေကိုအမြဲတမ်းအပြင်းအထန်နှိမ့်ပန်းနှိမ့်ဆက်နေတဲ့ယောဂတွေဒီဘာကြောင့်ကြောက်ရောက်နေရလဲဒီယုတ်တရားရှိလို့ဒီနာတရားရှိလို့ဒီယောဂမျိုးကြီးကြောက်ရောက်အကယ်၍ဒီယုတ်ဒီနာတာမရှိဘူးဆိုလို့ရှိရင်တတ္တဝါတွေကိုအပြင်းထန်နှိမ့်ပန်းနှိမ့်ဆက်နေတဲ့ဒီယောဂမျိုးတွေကြောက်ရောက်ပါဦးမလား
မကြရောက်ဘူးဒါကြောင့်ဘဝတွေကိုအပြည့်အထက်အလွန်ညှဉ်းပန်းနှိမ့်ဆက်နေတဲ့အနာရောဂါတို့ကြောက်ရောက်ခြင်းအကြောင်းတရားဖြစ်လို့သူ့ကိုအာဘာဒလို့ခေါ်တယ်ဒီယုတ်ဒီနံလေးနော်နောက်အဲ့ဒီသဘောကိုဉာဏ်နဲ့မြင်အောင်ကြည့်ပြီးတော့အာဘာဒလို့ရှုရမှာဖြစ်တယ်ကဲနံပါတ်6ပြီးတော့နောက်တစ်ခုနံပါတ်9ဥပဒဝတော်အဝိတိဒါနံယေဝဝိပုလနာအနတ္ထနာအာဝဟနတော်သဗ္ဗုပဒဝဝုထုတာယဆိုဥပဒဝတော်နှစ်ချက်ဖွင့်ထားပြန်ဥဒေကြက်ငယ်ပတ်ဝဲကျေးတို့ဆိုပြီးတော့ပြည်တော်ဘုရားကြီးကတော့ဒီလိုဘာသာပြန်ထားတယ်ဦးဇင်းတို့တွေးစားရသိဖို့ရအမတန်ခက်တယ်ဥထဲမှာရှိနေတဲ့ကြက်ကလေးတွေအကောင်ငယ်လေးတွေအဲ့ဒါလေးတွေကိုကြက်တီလာကြက်မာလာစသဖြင့်သွားပြီးကြည့်မယ်ဆိုရင်ဒီလိုနဲ့သိဖို့လွယ်ပါမလားသိမလို့ဘူးဒါပဂတိမျက်စိနဲ့ကြည့်မယ်ဆိုနော်ဒါကြောင့်အဲ့ဒီဥထဲမှာရှိနေတဲ့ဒီကြက်ကလေးတွေငှက်ကလေးတွေကိုအတိမခွဲဖို့သို့မဟုတ်အသက်ရှင်စွာနဲ့ပေါက်မပေါက်စသဖြင့်မှန်းချေနဲ့ကြည့်ဖို့ဆိုတာအမတန်ခက်ခဲတယ်လို့ပဲဘုရားတို့မသိနိုင်တဲ့ပြန်ပြောကြည့်ကြနေတဲ့ဘေးဒုက္ခအမျိုးမျိုးအကျိုးစီးပွားမဲ့အမျိုးမျိုးကိုဒီယုတ်ဒီနံတွေကရွတ်ဆောင်ပေးနိုင်တယ်တခါတည်းဒီလိုဆင်းရဲဒုက္ခမျိုးတွေငါတွေ့ကြုံလိမ့်မယ်လို့ဘယ်လိုမှမမျှော်လင့်ခဲ့ပါဘူးခုမှပဲဒီဒုက္ခမျိုးတွေဒါကြုံရတယ်ဆိုပြီးတချို့ပြောတယ်ဘာဒုက္ခလဲသာဇုဒုက္ခသမီးဇုဒုက္ခမင်းဒုက္ခမင်းဘေဒုက္ခရေဘေဒုက္ခမိဘေဒုက္ခစတဲ့ဆင်းရဲဒုက္ခမျိုးမျိုးတွေပဲနော်အဲ့ဒီဆင်းရဲဒုက္ခမျိုးမျိုးတွေမိမိတစ်ချိန်လုံးကဒီလိုကြောက်ရောက်လာလိမ့်မယ်လို့ညွှန်လင်းချက်ရှိတာမရှိကြဘူးနောက်တစ်ခုကအိမ်တော်ကြီးဒုက္ခမျိုးမျိုးတွေကိုမတွေ့ကြဘူးလားတွေ့ကြတယ်အိမ်တော်မပြုတ်ခင်တော့ကဒီလိုဒုက္ခမျိုးတွေတွေ့လိမ့်မယ်လို့ညွှန်လင်းချက်ရှိတာတချို့မမျှော်လင့်ထားဘူးမမျှော်လင့်တဲ့ဒုက္ခမျိုးတွေတစ်ခါတည်းအိမ်တော်ကြီးလောကမှာမဖြစ်လာဘူးလားဖြစ်လာတဲ့အဲ့ဒါကြောင့်ဘယ်လိုမှမသိနိုင်တဲ့ကြံပြောကြည့်ကြနေတဲ့အကျိုးစီးပွားမဲ့မျိုးမျိုးကိုလည်းသယ်ဆောင်ပေးနေတာဘယ်သူကသယ်ဆောင်ပေးလဲဒီယုတ်ဒီနံတွေကသယ်ဆောင်ပေးတဲ့အတွက်ဥပဒဝနဲ့တူတယ်အကျိုးစီးပွားအမျိုးမျိုးကိုအကျိုးစီးပွားမဲ့အမျိုးမျိုးကိုရွတ်ဆောင်ပေးနေလို့ဥပဒဝနောက်တစ်ခုသဗ္ဗုပ္ပဒဝဝိတုဒ္ဒယဆိုအဲ့ဒီဆင်းရဲဒုက္ခအမျိုးမျိုးဥပဒဝအမျိုးမျိုးတို့ရဲ့တရားဝတ္ထုဖြစ်နေလို့လေဒီယုတ်ဒီနံတွေဒီဥပဒဝအမြင်ရတယ်အဲ့ဒီသဘောကိုဉာဏ်နဲ့မြင်အောင်ကြည့်ပြီးတော့လေဥပဒဝလို့ရှုရမယ်နောက်တစ်ခုနံပါတ်8ဘယတော်သဗ္ဗဗယနာအာရကတာယအာကရတာယသဗ္ဗဗယနာအာကရတာယဒုက္ခဥပသမသင်္ခါတတမရဏတတတပฏิဘကဗုဒ္ဓတာယသဘယတော်သဗ္ဗဗယနာအာကရတာယခန္ဓာကိုယ်ဆိုတာကဥစဉ်တို့မျက်မြင်လောကပိဿုပံဘောနဲ့ရောက်လာတဲ့ဘေးဓမ္မနုလောကနဲ့ရောက်လာတဲ့ဘေးဆိုတဲ့အလုံးစုံသောဘေးတို့ဟာဘေးရင်အလုံးစုံသောဘေးတို့ရဲ့တွင်းကြီးတစ်ခွင်ဖြစ်နေဒီခန္ဓာဒီယုတ်ဒီနံနေနော်ပိဿုပံဘောနဲ့ကြာရောက်လာတဲ့ဘေးအဲ့ဒီဘေးတွေဟာလည်းဒီခန္ဓာအင်းကြီးရှိနေလို့ဒီယုတ်ဒီနံရှိနေလို့ဒါလည်းဒီဘေးဒုက္ခတွေကရောက်လာတယ်ဓမ္မနုဘောမှာရောက်ရမယ်ဘေးတွေအဲ့ဒါကလည်းဒီယုတ်တွေဒီနံတွေရှိနေလို့ဒါဒီပိဿုပံဘေးဓမ္မနုဘေးတွေကြာရောက်တယ်ဒါကြောင့်ဒီခန္ဓာအင်းကြီးကြည့်လိုက်မယ်ဆိုလို့ရှိရင်ပိဿုပံဘေးဒုက္ခအမျိုးမျိုးဓမ္မနုဘေးဒုက္ခအမျိုးမျိုးဆိုတဲ့ဘေးဒုက္ခအမျိုးမျိုးတွေကြာရောက်တဲ့တွင်းကြီးတစ်ခွဲဖြစ်နေတယ်အဲ့ဒီတွင်းကြီးတစ်ခွဲဖြစ်နေတဲ့ဘောကိုဉာဏ်နဲ့မြင်အောင်ကြည့်ပြီးတော့လည်းဘုရားရှုနေနော်တစ်ချက်နောက်တစ်ခုဒုက္ခခန္တီငြင်းအေးရာလို့ဆိုရတယ်လွန်စွာတတ္တရနိဗ္ဗာန်တရားတော်ဆိုတာရှိတယ်အဲ့ဒီနိဗ္ဗာန်တရားတော်နဲ့သူကတက်ရိုက်ဆန့်ကျင်ပဲဖြစ်နိဗ္ဗာန်တရားတော်ကအငြိမ့်တဲ့သူကအဘုဒ္ဓနိဗ္ဗာန်တရားတော်ကဖြစ်မှုပြတ်မှုမရှိဘူးသူကဖြစ်ပြနိဗ္ဗာန်တရားတော်ကဒုက္ခဆင်းရဲဖြစ်တယ်သူကဒုက္ခဆင်းရဲဖြစ်တယ်ဒါကြောင့်သူနိဗ္ဗာန်တရားနဲ့အငြိမ့်တဲ့နိဗ္ဗာန်နဲ့သူနဲ့ထိတ်တိုင်ဆန့်ကျင်လို့ဖြစ်တယ်အဲ့ဒီထိတ်တိုင်ဆန့်ကျင်လို့ဖြစ်ခြင်းကြောင့်လည်းဒီတရားကြီးဘုရားလို့ခေါ်ပါတယ်ဒီယုတ်ဒီနံနဲ့နော်အဲ့ဒီသဘောကိုဉာဏ်နဲ့မြင်အောင်ကြည့်ပြီးတော့လည်းဘုရားပဲရှုရမယ်နောက်တစ်ခုဣတိတော်နံပါတ်9ဣတိဆိုတာကတော့အနေကပြဒနာအာဝဏတရားဣတိတော်ဒီခန္ဓာကိုယ်တော်မှာဒီယုတ်တရားဒီနံတရားတွေမှာကြည့်လိုက်မယ်ဆိုလို့ရှိရင်ယုတ်နံရှိနေတဲ့တ attva ကိုဘေးဒုက္ခအမျိုးမျိုးကိုသူကထောင်ပေးဘယ်လိုပဲဘေးဒုက္ခအမျိုးမျိုးတွေလဲပျက်စီးခြင်းအမျိုးမျိုးတွေပဲလောကပြဒနာအနာရောဂါကြောင့်ပျက်စီးခြင်းညာတိပြဒနာရှင်မျိုးတို့ရဲ့ပျက်စီးခြင်းဘောဂပြဒနာဖြစ်တဲ့ဥစ္စာတို့ရဲ့ပျက်စီးခြင်းစသည်ဖြင့်အဲ့ဒီပျက်စီးခြင်းအမျိုးမျိုးအန္တရာယ်အမျိုးမျိုးတွေကိုဘသူကသယ်ဆောင်ပေးတယ်လို့မေးရင်ဒီယုတ်ဒီနံကြီးကသယ်ဆောင်ပေးနေတာပဲဒီယုတ်ဒီနံသာမရှိဘူးဆိုလို့ရှိရင်ဒီပျက်စီးခြင်းအမျိုးမျိုးတွေနဲ့ကြုံတွေ့ပါမလားကြုံတွေ့နိုင်တော့နော်
ဒါကြောင့်ဒီယုတ်ဒီနာနေဒီဣတိမြည်တယ်အဲ့ဒီဣတိသဘောကိုလည်းဉာဏ်နဲ့မြင်အောင်ကြည့်ပြီးတော့ဣတိလို့ရှုနော်နောက်နံပါတ်10ဥပဒကအနေကေဟိအနတ္တေဟိအနုဘဒ္ဒဒါယဒေါသူပတ္တထဒါယဥပဒကဝိယအနတ္တိဝါဒနာရဟဒါယဆိုဥပဒကတော့သူကြတော့3ချက်ဖွင့်ထားတယ်နံပါတ်1ကဘာပြောလဲအနေကေဟိအနတ္တေဟိအနုဘဒ္ဒဒါယပရိဒနဲ့ဆွေမျိုးပြည့်စည်ခြင်းစသည်ဣဇဒမှာလည်းအနာယောဂစသည်အပြားရှိတယ်များစွာသောအကျိုးမဲ့တွေရဲ့အစဉ်တစိုက်လိုက်ရဖွဲ့စပ်အပ်ထားတဲ့အတွက်ကြောင့်လည်းဒီယုတ်ဒီနာနေသည်ဥပဒကကြီးတယ်ဆွေမျိုးပြည့်စည်ခြင်းဆိုတဲ့ဘေဒုက္ခအဘိဓဘက်ကဣဇဒဘက်မှာဆိုလို့ချင်းအနာယောဂအမျိုးမျိုးကြာရောက်ခြင်းဆိုတဲ့ဘေဒုက္ခအဲ့ဒီဘေဒုက္ခတွေကဒီယုတ်ဒီနာမှာအစဉ်တစိုက်လိုက်ပြီးတော့ဖွဲ့ချီထားတဲ့သဘောရှိဒီယုတ်ဒီနာကြီးမရှိဘူးဆိုလို့ချင်းအဲ့ဒီဒုက္ခတွေတွေ့ပါမလားမတွေ့ဘူးဒါကြောင့်ဒီယုတ်ဒီနာနေဒီဒုက္ခအမျိုးမျိုးတွေဖြင့်အစဉ်တစိုက်လိုက်ပြီးဖွဲ့ချီထားတတ်တဲ့သဘောရှိလို့လေသူ့ကိုဥပဒကလို့ခေါ်တယ်အဲ့ဒီသဘောကိုညာနဲ့မြင်အောင်ကြည့်ပြီးတော့လည်းဥပဒကလို့ရှုရမယ်နောက်တစ်ခုဒေါသူပတ္တထဒါယအာယုံအဖြစ်နဲ့ပဲဖြစ်စေရှင်ဘက်တမ်းပြုတ်တရားအဖြစ်ဖြစ်စေရာဂစရှိသောအပြစ်ဒေါသတွေနဲ့ကန့်ညီတွေ့တာနေတဲ့အတွက်ကြောင့်လေဒီယုတ်ဒီနာနေဒီဥပဒကသူကတော့ကန့်ညီတဲ့သဘောရာဂဒေါသမောဟစတဲ့ကိလေသာအငြိအကျေးတွေဒီယုတ်ဒီနာမှာလိမ့်ကြံပြီးကန့်ညီနေတယ်လို့ဆိုလိုတယ်နော်ဒီတော့ဒီယုတ်ဒီနာနေမှာရာဂတွေနဲ့လည်းကန့်ညီနေတယ်ဒေါသတွေလည်းကန့်ညီနေတယ်မောဟတွေဣဒ္ဓာတွေမစ္စရိယတွေစသည်ဖြင့်အကုသိုလ်အငြိအကျေးတွေကဒီယုတ်ဒီနာမှာကန့်ညီပြီးနေတယ်ကန့်ညီတာမှာသူတို့အာယုံအနေနဲ့ကန့်ညီတာလည်းရှိတယ်ရှင်ဘက်ဗျိုင်သူဖြစ်ပြီးတော့ကန့်ညီနေတာတွေလည်းရှိတယ်အာယုံအနေနဲ့ကန့်ညီတယ်ဆိုတာကတော့ယုတ်တရားတွေကိုအာယုံပြုပြီးတော့ရာဂတွေဖြစ်နေမယ်ဆိုရင်ဒါ